This is Radio Free Asia. The following program is in Burmese.တော်ရရှင်နေမင်္ဂလာပါခင်ဗျာဒီကနေ့2018ခုနှစ်နိုဝင်ဘာလ20ရက်တနင်္လာနေ့ညလွတ်လပ်တဲ့အာရှတန် RF ရဲ့ရေဒီယိုအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့ကနေတိုက်ရိုက်အသံလွှင့်နေပါပြီခင်ဗျာကျွန်တော်ကနေရင်ကျော်ပါကျွန်တော်ကမောင်သိဆင်းပါခင်ဗျာ RF ရဲ့ရေဒီယိုညပိုင်းအစီအစဉ်တွေကိုလွှင့်နေမှာ22 kHz 7335ကျွန်တော်တို့က 25kHz 11.9 နဲ့12.35တို့ကနေနောက်ဆက်နိုင်မှာဖြစ်တယ်လို့ Hot Fake Burmese Facebook မှာလည်းတိုက်ရိုက်နောက်ဆက်နိုင်ပါလေ။ဟုတ်ကဲ့ပါဒီကနေ့တင်ပြမဲ့သတင်းတွေထဲမှာတော့ Ranger ကိစ္စနဲ့ပတ်သက်ပြီးဒေါ်ဆန်းစိုးကြီးဆောင်ရွက်မဲ့အစီအစဉ်ကိုထောက်ခံအားပေးတယ်လို့ EU ဥရောပသမ္မတနိုင်ငံကြီးမူဝါဒဆိုင်ရာအကြီးအကဲ Federica Mogherini ကပြောလိုက်တဲ့သတင်း။ပေါ်ဟမ်မင်းကြီးရဲ့မြန်မာပြည်ခီးစဉ်မှာ Ranger အရေးအလေးထားဆွေးနွေးမှာမဟုတ်ဘူးဆိုတဲ့သတင်းပါဝင်တခြားစိတ်ဝင်စရာသတင်းတွေတင်ပြသွားမှာပါအခုထုတ်တဲ့ဆောင်းမတစ်ခုမှာဆိုရင်အလူရောရှိတယ်ဆိုရင်အလူရောပြည့်အောင်နောက်လိုက်တွေကကာညာသားငယ်ထုံနှလုံးမူကြတာကြီးပေါ့ဒေရရဘေလမ်းများလူချင်းတူတူသူချင်းမျက်မျက်ဖြစ်လို့ရုံလီလခန္ဓာနဲ့ကားရီမှောက်ကောင်းယူလမ်းနဲ့အလောကြီးလှုပ်ထားတဲ့ဥစ္စာပြည်သူဘာနာရီတောက်တောက်လေကိုညကျုံဘယ်နဲ့မလို့အကျယ်မချဲ့တော့ပါဘူးသဒ္ဒရှင်တွေကကိုတဲ့တိနေတဲ့ဟာအရဖေကအပစင်စီစဉ်တင်ဆက်နေတဲ့နောက်ဆုံးကဂျမ်ဘုံအစီအစဉ်မှာနောက်ဆက်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဦးသင်းအခုတော့ကျွန်တော်သတင်းတွေအရင်ဆုံးတင်ပြရအောင်နော်ဟုတ်ပါပြီခင်ဗျာစတုံးကြိမ်မြောက်အာဆမ်နိုင်ငံသားဝင်ကြီးများအစည်းအဝေးဖွင့်ပွဲအခမ်းအနားကိုနေပြီးတော့မြန်မာပြည်ပြည်ဆိုင်ရာကွန်ဖရင့်ရှင်းဘုတ်ဌာနတင်မှာကျင်းပခဲ့ပါတယ်စီဝေဖွင့်ပွဲအခမ်းအနားမှာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်နိုင်ငံသားဝင်ကြီးဌာနပြည်တော်စုဝင်ကြီးဒေါ်ဆန်းစုကြည်ကအမှာစကားပြောခဲ့ပါတယ်။အဲဒီမှာအာဆမ်အခွဲ့ရဲ့ညှိနှိုင်းမှုတွေနဲ့ ASEF model အာဆမ်ကလူငယ်ကိုယ်စားလှယ်နှစ်ဦးတို့ကအာဆမ်ဖွင့်တဲ့ပတ်သက်ပြီးသူတို့ရဲ့အမြင်တွေကိုတင်ပြခဲ့ကြတယ်လို့နိုင်ငံသားဝင်ကြီးဌာနကသတင်းထုတ်ပြန်လာပါတယ်။အာရှဥရောပနိုင်ငံသားဝင်ကြီးတွေရဲ့မျက်နှာစုံကြီးအစည်းအဝေးတွေကို Synergizing Peace and Sustainable Development ဆိုတဲ့ခေါင်းစဉ်တက်ဒဂိတ်အော့ဖ်အာဆမ်ဆိုတဲ့ခေါင်းစဉ်လေးနဲ့ဆွေးနွေးခဲ့တယ်လို့လည်းဖော်ပြထားပါတယ်။ဆက်သုံးချိန်မြောက်အာဆမ်နိုင်ငံသားဝင်ကြီးများအစည်းအဝေးကိုဥရောပသမဂ္ဂအဖွဲ့ဝင်28နိုင်ငံ၊ဥရောပသမဂ္ဂအဖွဲ့ဝင်မဟုတ်တဲ့နိုင်ငံ2နိုင်ငံ၊အာဆီယံအဖွဲ့ဝင်10နိုင်ငံ၊အရှေ့မြောက်နဲ့အရှေ့တောင်အာရှအုပ်စုဝင်17နိုင်ငံစုစုပေါင်းအဖွဲ့ဝင်52နိုင်ငံနဲ့ဒေသဆိုင်ရာအဖွဲ့အစည်းတွေဖြစ်တဲ့အာဆီယံအတွင်းမှုချုပ်ယုံနဲ့ဥရောပကော်မရှင်တို့ကနိုင်ငံသားဝင်ကြီးတွေ၊ဒုတိယဝင်ကြီးတွေ၊အဆင့်မြင့်အရာရှိကြီးတွေဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့ဝင်တွေတက်ရောက်နေတာဖြစ်ပါတယ်။ဒီအစည်းအဝေးမတိုင်ခင်အဆင့်မြင့်အရာရှိကြီးတွေရဲ့အစည်းအဝေးကိုနိုဝင်ဘာလ18ရက်နေ့မှာစတင်ကျင်းပခဲ့ပြီးနိုင်ငံသားဝင်ကြီးတွေအစည်းအဝေးကိုမနက်ဖြန်ဆက်လက်ကျင်းပမှာဖြစ်ပါတယ်ခင်ဗျာ။ရခိုင်ပြည်နယ်ကဒိုရင်ကျကိစ္စနဲ့ပတ်သက်ပြီးဒေါက်ဆန်းစုကြည်နဲ့ဆွေးနွေးပြောဆိုခဲ့ရတဲ့အပေါ်မှာအလွန်အလွန်အတက်မီကြောင်းဒုက္ခသည်တွေပြန်လဲလက်ခံရေးအတွက်ချမှတ်စီစဉ်ထားတဲ့လုပ်ငန်းစဉ်အဆင့်တွေကိုလည်းကြိုဆိုကြောင်း EU ဥရောပသမဂ္ဂနိုင်ငံသားမူဝါဒဆိုင်ရာအကြီးအကဲဖက်ဒရီကာမိုဂါရီနီကပြောဆိုပါတယ်။ဒီအတွင်းဒေါက်ဆန်းစုကြည်ကဒီနေ့ကဘာကြီးရင်ဆိုင်ကြုံတွေ့နေရတဲ့မတည်ငြိမ်မှုတွေနဲ့ပြည်ပခတ်တွေဖြစ်ပွားနေရတဲ့အကြောင်းရင်းတွေထဲမှာဥပဒေမဲ့လူဝင်ကြောင်းမှုတွေကြောင့်ပျက်ပွားလာတဲ့အကြမ်းဖက်ဝါဒဟာလည်းအစိပ်အပိုင်းတစ်ခုအနေနဲ့ပေါ်ဝင်နေတယ်လို့နေပြည်တော်မှာကျင်းပတဲ့အရှတ်ဥရောပဝန်ကြီးများဆွေးနွေးပွဲမှာပြောကြားခဲ့ပါတယ်။ရခိုင်ပြည်နယ်ပြည်ထောင်ဖြည့်ရှင်းတဲ့ပတ်သက်ပြီးအကြမ်းဖက်မှုတွေရပ်ဖို့ဒုက္ခသည်တွေထွက်ခွာနေတာရပ်ဖို့ရခိုင်ပြည်နယ်ထဲကိုလူသားချင်းစာနာရေးအကူအညီတွေအပြည့်အဝရောက်ရှိဖို့ဆိုတဲ့ကိစ္စဟာအဓိကကြတဲ့အချက်တွေဖြစ်လာပါတော့မယ်လို့ EU ဥရောပသမဂ္ဂနိုင်ငံသားရေးမူဝါဒဆိုင်ရာအကြီးအကဲ Federica Mogherini ကပြောလိုက်ပါတယ်။နေပြည်တော်မှာကျင်းပတဲ့အာရှဥရောပဝန်ကြီးများဆွေးနွေးပွဲရဲ့ပြင်ပမှာပြောဆိုလိုက်တာပါ။ဒုက္ခသည်တွေဘေးရန်ငင်းပြန်ပို့နိုင်ရေးနဲ့ပတ်သက်ပြီးမြန်မာနဲ့ဘင်္ဂလားဒေ့ရှ်နှစ်နိုင်ငံကြားသဘောတူနားလည်မှုစာချုပ်လာထုတ်ပြန်နိုင်မဲ့အခြေအနေမှာရှိနေတဲ့အကြောင်းနဲ့ဒီကိစ္စအတွက် EU အနေနဲ့အကူအညီပေးဖို့အစဉ်သက်ရှိတယ်လို့လည်းဆိုပါတယ်။ဒါပေမဲ့မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်ကကမ်းခြေတောင်ပင်တွေပေါ်ရောက်နေတဲ့ထောင်နဲ့ချီတဲ့ဒုက္ခတဲ့အမျိုးသမီးတွေကလေးတွေရှိနေသေးပဲလို့လဲ writer သတင်းကဖော်ပြပါတယ်။ပြန်လာတဲ့သူတွေအများစုကိုစံပြကြေးရွာတွေမှာနေရာချထားပေးမယ်လို့အစိုးရကရည်ရွယ်ထားပေမဲ့ကုလသမဂ္ဂကတော့ဒါဟာထာဝရဒုက္ခတဲ့စခန်းတွေဖြစ်သွားနိုင်တယ်လို့ဝေဖန်ခဲ့ပါတယ်။
ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမှာမင်းကြီးဖိလစ်ပိုဂရန်ဒီကလည်းပြန်လာသူရဲ့နိုင်ငံသားစီစီရေးကိစ္စအကူအညီပေးဖို့အစဉ်သက်ရှိတယ်လို့ပြောပါတယ်ခင်ဗျာမြန်မာနိုင်ငံကိုစီတဲ့တွင်မှလာရောက်မဲ့ပူရမင်းကြီးဖရန်စစ်ရဲ့ခီးစဉ်အတွင်းရခိုင်ပြည်နယ်အရေးကိစ္စကိုဦးစားပေးဆွေးနွေးမှာမဟုတ်ဘူးလို့ခီးစဉ်နဲ့ပတ်သက်တဲ့တာဝန်ရှိသူတွေကပြောပါတယ်ပူရမင်းကြီးဖရန်စစ်ကစီတဲ့မှာနိုဝင်ဘာလ28ရက်နေ့ကနေ30ရက်နေ့အထိပထမဦးဆုံးချိန်လာရောက်လက်ပတ်မှာဖြစ်ပြီး28ရက်နေ့မှာသမရဦးထင်ကျော်နိုင်ငံတော်တမန်ခံပုဂ္ဂိုလ်ဒေါက်တာဆုကြည်တို့နဲ့နေပြည်တော်မှာတွေ့ဆုံဖို့စီစဉ်ထားပါတယ်မြန်မာကောင်းဆောင်တွေနဲ့တွေ့ဆုံဆွေးနွေးတဲ့အခါမှာပူရမင်းကြီးအနေနဲ့နိုင်ငံကလူ့အခွင့်အရေးအဖွဲ့တွေညွှန်နေပြောဆိုနေကြတယ်လို့ရိုဟင်ဂျာကိစ္စကိုဦးစားပေးဆွေးနွေးပွဲမရှိဘူးလို့ပူရမင်းကြီးရဲ့ခီးစဉ်နဲ့ပတ်သက်တဲ့ပြောခွင့်ရပုဂ္ဂိုလ်ဖာတာဆိုးနိုင်ငံပြောပါတယ်ဘာပေါ်ရမီရဲ့ခီးစင်ရတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့သူ့မှာတော့ရည်ရွယ်ချက်ကြီးကြီးတွေတော့မရှိဘူးပေါ့။ဒီကံကိစ္စကြီးရမ်းမင်းကြီးရဲ့ခီးစင်တော့နှောင်းမှုမသွားဘူးလို့တော့ကျွန်တော်လည်းမျှော်လင့်တာပေါ့နော်။ပေါ်ရမီကြီးအနေနဲ့မြန်မာနိုင်ငံခီးစင်အတွင်းရိုဟင်ဂျာအမျိုးကိုတုံ့နှုံမျိုးစုဘူးမြန်မာနိုင်ငံဆိုင်ရာကက်ပတစ်ကန်ခင်းချုပ်ဆရာတော်ကော်ဒီနေတာချားလ်စ်ဘူကအကြံပြုလျှောက်ထားကြောင်းလည်းသိရပါတယ်။မြန်မာနိုင်ငံမှာလူနည်းစုရိုဟင်ဂျာမွတ်စလင်တွေကိုလူမျိုးတုံးတက်ပြနေတယ်လို့ကုလသမဂ္ဂနဲ့နိုင်ငံတကာလူ့အခွင့်အရေးအဖွဲ့အစည်းတွေကဆွဆွပြောဆိုနေကြပေမဲ့အဲ့ဒီပြောဆိုချက်တွေမဟုတ်မှန်းကြောင်းပူချမ်းမင်းကြီးရဲ့ခရီးစဉ်နဲ့ပတ်သက်တဲ့ပြောခွင့်ရပုဂ္ဂိုလ်ဖာသာဆိုးနိုင်ကပြောပါလေ။တကယ်တည်းခရီးရန်ဆရာတော်ဖာသာဆိုးနိုင်နဲ့ဆက်သွယ်မိနေချက်အပြည့်စုံကိုသတင်းတွေအပြီးမှာနောက်ဆက်နေပါမယ်ခင်ဗျာ။မြန်မာနိုင်ငံဆိုင်ရာအမေရိကန်သံမတ်ဒီစကော့မာစီယောနဲ့အမေရိကန်လွှတ်တော်အမတ်တွေဟာမောင်နှောဒေတာအရေးနဲ့ပတ်သက်ပြီးရခိုင်မျိုးသားပါတီ ANP နဲ့စစ်တွေမျိုးကပါတီဌာနချုပ်မှာဒီကနေ့တွေ့ဆုံဆွေးနွေးခဲ့ပါလေ။နိုင်ငံကအတိုင်းဝိုင်းတွေကမွတ်စလင်တွေဘက်ကဖိအားပေးပြောဆိုနေတာတွေဟာပြည်ပကကိုပုံမရှုပ်ထွေးစေတာကြောင့်ညံ့ညတ်တာပြောဆိုဖို့တိုက်တွန်းခဲ့တယ်လို့ ANP ရဲ့အထွေထွေအထွေမှုဦးထွန်းအောင်ကျော်ကပြောပါတယ်ဒီရိုဟင်ဂျာဆိုတဲ့အုံနှုံးတွေမြန်မာနိုင်ငံမှာလက်မခံဘူးအဲ့ဒီလိုရခိုင်ပြည်ဘက်ကတိုင်းရင်းသားတွေဘက်ကမတိုက်တဲ့အချက်လက်တွေကိုဟိုပြောဆိုဖိအားပေးကြတယ်ပို့ပြီးတော့ပြည်ပကဒီကိုရှင်းမှားစွာဖြစ်ပေါ်လာခြင်းတိုင်းလေအဲ့ဒါကြောင့်နိုင်ငံကြီးကြီးတွေအနေနဲ့ဒါနိုင်ငံတကာအနေနဲ့လည်းရခိုင်စတဲ့ဘက်ကစံတာထောက်ဆက်ဆံနဲ့ဒါညက်တော့ဆိုတော့ပြောဆိုချင်းချင်းနဲ့ဆိုတော့ပြန်ပြီးကြင်ကြတဲ့အခါသူတို့ကအဲ့ဒါကိုလက်မခံဘူးဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးတင်းရှောင်နေကြတဲ့မွတ်စလင်တွေဟာရခိုင်ပြည်နယ်မှာနိုင်ငံကဖိအားတွေနဲ့တီးခြားနေပြီးထူထောင်လိုတဲ့အကြံစီနဲ့ထွက်ပြေးကြတာဖြစ်တဲ့အကြောင်းရခိုင်အမျိုးသားပါတီကပြောဆိုတဲ့အခါမှာအမေရိကန်လွှတ်တော်အမတ်အဖွဲ့ကဒီချက်ကိုသူတို့အနေနဲ့လက်မခံကြောင်းပြောဆိုခဲ့တယ်လို့ဆိုပါတယ်အမေရိကန်လွှတ်တော်အမတ်အဖွဲ့ဟာဘင်္ဂလားဒေ့ရှ်ဘက်ကဒုက္ခသည်တွေရဲ့အခြေအနေကိုလည်းတွားရောက်လေ့လာခဲ့ပြီးအဲ့ဒီမှာတော့လူမျိုးတုံးတန့်စီဆိုတဲ့ ethnic cleansing အထောက်အထားတွေကိုတွေ့ရှိခဲ့တာကြောင့်ဒီကိစ္စရဲ့နောက်ပတ်သက်ပြီးအမေရိကန်အစိုးရကိုတင်ပြသွားမယ်ဆိုပြီးပြောဆိုခဲ့တယ်လို့လည်းသိရပါတယ်။မြန်မာနိုင်ငံဆိုင်ရာအမေရိကန်သံတမန်ကြီး Scott Marshall နဲ့အမေရိကန်လွှတ်တော်အမတ်တွေဟာမနေ့ညကစစ်တွေမျိုးကိုရောက်ခဲ့တာပါ။ဒါသူတို့ဟာစစ်တွေမျိုးအခြေစားအရက်ဖက်လူမှုအဖွဲ့အစည်းအချို့နဲ့တီးတန့်တွေ့ဆုံခဲ့တယ်လို့အောင်မင်္ဂလာရက်ွက်ကမွတ်စလင်တွေနဲ့လည်းတွေ့ဆုံခဲ့ပါတယ်။ဒီသတင်းကို RFA သတင်းတောက်ကိုမင်းသိအောင်ပေးပို့တာပါခင်ဗျာရခိုင်ပြည်နယ်ဘူးတိတော်မြို့နယ်မှာအစိုးရတပ်နဲ့ရခိုင်တပ်မတော်အေအေတို့ကြားမနေ့ကတိုက်ပွဲဖြစ်ပွားခဲ့ရမှာအစိုးရတပ်မတော်ဘက်ကရဟရင်အုံပြုပြီးဘုံကျဲတက်ခတ်ခဲ့တယ်လို့ရခိုင်တပ်မတော်အေအေကတင်ထုတ်ပြန်ပါတယ်မြန်မာ၁၈ရက်နေ့ကစတင်ပြီးဘူးတိတော်မြို့နယ်အတွင်းတိုက်ပွဲတွေဖြစ်ပွားနေတာဖြစ်တယ်လို့ရခိုင်တပ်မတော်အေအေရဲ့ပြည်ကြားရေးတာဝန်ခံခန်းဒုက္ခကပြောပါတယ်ဒီကြေရင်နေ့မှာတော့ဘူတီတော်မျိုးနေချင်းမှာသူတို့ဒီကျွန်တော်တို့အခြေထူထားတဲ့ဒေတာတွေကိုဒါပြန်လေးထိုးပေါက်ပြီးတော့စစ်ဆင်လာတဲ့အတွက်ကြောင့်မလို့အဲ့ဒီမှာတိုက်ပွဲကပြန်ဖြစ်တာပြ။ဟုတ်ကဲ့မင်းကတော့ဘူတီတော်မျိုးနေနဟန်းဆိုတဲ့ရွာနားမှာအဲ့ဒီမှာဟိုဖြစ်တယ်။မတဲ့စင်နာကြီး၅စီမှာဒီဗမာတပ်မတော်ကနေပြီးတော့မှဟဲလီကော်ပတာ၄စီးနဲ့လာပြီးတော့မှသူတို့ဘုံကျဲတိုက်ခိုက်တယ်ဗျ။ပြီးခဲ့တဲ့နိုဝင်ဘာလ၁ရက်နေ့ကနေ၁၄ရက်နေ့အထိချင်းပြည်နယ်ပလောက်ဝမြို့နယ်အတွင်းရခိုင်တပ်မတော်အေအေနဲ့အစိုးရတပ်မတော်တို့ကြားတိုက်ပွဲတွေဖြစ်ပွားခဲ့ပြီးနိုဝင်ဘာလ၁၈ရက်နေ့နဲ့၁၉ရက်နေ့တွေမှာလည်းရခိုင်ပြည်နယ်ဘူးတိတော်မြို့နယ်မှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့ပြောဆိုပါတယ်။အစိုးရတပ်မတော်ဘက်ကသူစစ်ဆင်တိုက်ခိုက်တာတွေလုဆောင်နေတဲ့အပြင်ပလောက်မြို့နယ်အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာဒေသခံတွေရဲ့တောင်ရစပားကင်းတွေကိုမိရှုဖျက်ဆီးခဲ့တာတွေလည်းရှိခဲ့တယ်လို့ခိုင်ဒုက္ခကပြောပါတယ်။ဒီနေ့နိုဝင်ဘာလ၂၀ရက်နေ့နေ့လယ်ပိုင်းအထိကတော့ဘူးတိတော်မြို့နယ်အတွင်းတိုက်ပွဲတွေဖြစ်ပွားတာမရှိသေးဘူးလို့ဆိုပါတယ်။မြန်မာနိုင်ငံဆီရနဲ့စကူရနေဒီမှာဒုတိယမြို့နယ်အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးတပ်မတော်ကာကွယ်ရေးဦးစီးချုပ်ရုံးကသတင်းထုတ်ပြန်ထားတာလည်းမရှိသေးပါဘူး။ဒီသတင်းကိုအရပ်ဖက်သတင်းတော်မှဝေမထွန်းပြပို့တာပါ။တရုတ်နိုင်ငံကစ조사နေတဲ့ကုန်းလန်းရေလန်းခက်သက်စီးပွားရေးပိုးလမ်းမကြီးစီမံကိန်းမှာမြန်မာနိုင်ငံကလက်တွဲပါဝင်ဖို့အစဉ်သက်ရှိတယ်လို့သမ္မတဦးထင်ကျော်ကပြောလိုက်ပါတယ်။အာရှဥရောပထိပ်သီးညီလာခံတက်ဖို့နေပြည်တော်ကိုရောက်ခဲ့တဲ့တရုတ်နိုင်ငံသားဝန်ကြီးဝမ်ကြီးနဲ့မနေ့ကတွေ့ဆုံပွဲမှာပြောလိုက်တာပါ။
ဒီလိုပူပေါင်းဆောင်ရွက်တဲ့ဟာတိုင်းပြည်ရဲ့ဘုံအကျိုးစီးပွားမြင့်တည်ဖြစ်တယ်လို့နိုင်ငံတကာပူပေါင်းဆောင်ရွက်မှုအောင်မြင်အောင်အားတက်သရောဆောင်ရွက်တာလို့ဆိုပါတယ်။တရုတ်နိုင်ငံယူနန်ပြည်နယ်ကနေမန္တလေးရန်ကုန်နဲ့ကြောက်ဖြူတီရေးဆွဲထားတဲ့စီးပွားရေးစင်ကြံလမ်းမကြီးတည်ဆောက်မဲ့အဆိုပြုချက်နဲ့ရခိုင်ပြည်နယ်အရေးမှာတရုတ်အစိုးရရဲ့အကြံပြုချက်၃ရပ်ကိုလည်းသမ္မတကအတိအမှတ်ပြုလိုက်ပါတယ်။တရုတ်နိုင်ငံရဲ့စီးပွားရေးဆိုင်ရာအဆိုပြုချက်ကမြန်မာနိုင်ငံဖွံ့ဖြိုးရေးအတွက်သင့်မြတ်တယ်လို့လမ်းမဆက်သွေးနဲ့လျှက်စစ်ဖူလုံရေးအပါအဝင်ဖွံ့ဖြိုးရေးဆိုင်ရာဦးစားပေးလုပ်ငန်းတွေမှာနိုင်ငံပူပေါင်းဆောင်ရွက်ဖို့မျှော်လင့်ထားတဲ့အကြောင်းနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကလည်းပြောပါတယ်။မနေ့ကတရက်ထဲမှာပဲတရုတ်နိုင်ငံသားဝန်ကြီးဝမ်ယီကတရုတ်နိုင်ငံသားဝန်ကြီးဝမ်ယီကတမ်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမဲအောင်လှိုင်နဲ့လည်းတွေ့ဆုံခဲ့ပါတယ်။မြန်မာတမ်မတော်အနေနဲ့တိုင်းပြည်ဖွံ့ဖြိုးရေးနဲ့တည်ငြိမ်ရေးမှာအဓိကနေရာကနေပါဝင်နေတယ်လို့တရုတ်မြန်မာချစ်ကြည်ရေးကိုလည်းမြင့်တင်နေတယ်လို့ပြောလိုက်ပါတယ်။ဗိုလ်ချုပ်မှုကြီးမဲအောင်လှိုင်ကလည်းတရုတ်နိုင်ငံဟာမြန်မာရဲ့ရင်းနှီးတဲ့အိမ်နီးချင်းနိုင်ငံတစ်နိုင်ငံသာမကပဲရိုးသားမှုအရှိဆုံးမိတ်ဆွေလည်းဖြစ်တယ်လို့ပြောပါတယ်။ဒါပြင်တရုတ်မြန်မာတပ်မတော်ချင်းအပြန်အလှန်ချစ်ကြည်ရင်းနှီးတဲ့ဆက်ဆံရေးကိုဆက်ပြီးထိန်းသိမ်းသွားဖို့ကိုလည်းမြန်မာတပ်မတော်ကအမြဲဆန္ဒပြီးတက်ကြွနေတယ်လို့ပြောဆိုလိုက်ပါတယ်ခင်ဗျာ။ပြည်ဝတီတိုင်းဒေသကြီးဘူကလီမြို့နယ်အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီဥက္ကဋ္ဌဦးအောင်မြင့်ကိုပါတီစည်းကမ်းတွေမလိုက်နာတာနဲ့အမျိုးသားရှင်ချစီရေးအမျိုးသားပြန်လည်တင်းမြရေးတို့ကိုထိခိုက်စေတဲ့အတွက်ဆိုပြီးတော့ပါတီတာဝန်ကနေပြီးတော့တစ်နှစ်ရပ်ဆန့်လိုက်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးပါတီဘ ഹു ဘူအယူခံဝင်မှာမဟုတ်ပဲကြေညာချက်ထုတ်ပြန်ပြီးပါတီကနေနှုတ်ထွက်ဖို့ဆုံးဖြတ်ထားတယ်လို့တာဝန်ရပ်ဆန့်ခံရတဲ့ဦးအောင်မြင့်ကပြောဆိုပါတယ်။တရင်ပထမပိုင်းကိုတင်ပြခဲ့တာပါ။ဥစ္စာရှင်ကျွန်တော်တို့အခုတော့ဒီဆက်သွယ်မေးမြန်းခန်းနေစာပြီးထုတ်လို့ရအောင်နော်။ဟုတ်ပါပြီ။နေပြည်တော်မှာကျင်းပနေတဲ့စစ်သုံးတင်မြောက်အရှောက်ဥရောပနိုင်ငံသားယုံကြည်များထိပ်သီးအစည်းအဝေးတွင်ရခိုင်ပြည်နယ်အရေးနဲ့ပတ်သက်ပြီးဆွေးနွေးလာနိုင်တဲ့အပေါ်မှာသဘောထားအမြင်နဲ့သုံးသပ်ချက်အချို့ကိုကျွန်တော်တို့ဖွင့်သူမသိသိလေးကဆက်လက်တင်ပြမှာဖြစ်ပါလိမ့်။ဟုတ်ကဲ့။ဟုတ်ကဲ့ပါရှင်။စစ်သုံးကြိမ်မြောက်အာရှဥရောပနိုင်ငံသားယုံကြည်များအဆင့်ထိပ်သီးဆွေးနွေးပွဲကိုဒီကနေ့ကစလို့နေပြည်တော်မှာနှစ်ရက်ကြာကျင်းပနေပါတယ်။ဒီဆွေးနွေးပွဲကိုတော့ EU ဥရောပသမဂ္ဂအဖွဲ့ဝင်28နိုင်ငံ၊ EU အဖွဲ့ဝင်မဟုတ်တဲ့2နိုင်ငံ၊ ASEAN အဖွဲ့ဝင်10နိုင်ငံနဲ့အတူအရှေ့မြောက်နဲ့တောင်အာရှအုပ်စုဝင်17နိုင်ငံစုစုပေါင်း52နိုင်ငံကနိုင်ငံခြားရေးဝင်ကြီးတွေနဲ့အတူအစ်မြင့်အရာရှိတွေတက်ရောက်နေကြတာလည်းဖြစ်ပါတယ်။မြန်မာနိုင်ငံဟာ2004ခုနှစ်မှာအာဆန်အဖွဲ့ဝင်နိုင်ငံဖြစ်ခဲ့ပေမဲ့စစ်အစိုးရအုပ်ချုပ်မှုနဲ့အတူလူ့အခွင့်အရေးချိုးဖောက်မှုတွေရှိတာကြောင့်ကန့်ကွက်တဲ့အတွက်အစည်းအဝေးကိုတက်ရောက်နိုင်ခဲ့ခြင်းမရှိပါဘူး။ဒါပေမဲ့2010သမရဦးသိန်းစိတ်အစိုးရတက်လာပြီးလောက်အိုနိုင်ငံမှာ2012ခုနှစ်မှာကျင်းပတဲ့ဥချိန်မြောက်အာဆန်အစည်းအဝေးကိုပထမဦးဆုံးတက်ရောက်ခွင့်ရပါတယ်။အခု73ချိန်မြောက်အာရှဥရောပနိုင်ငံညာရေးဝင်ကြီးအဆင့်ကိုမြန်မာနိုင်ငံအရှင်အဖြစ်လက်ခံကျင်းပတာလဲဒါပထမဦးဆုံးအခြေဖြစ်ပါတယ်။ဒီဆွေးနွေးပွဲကြီးဟာအာရှဥရောပနိုင်ငံတွေရဲ့ဒီစီးပွားရေးပူးပေါင်းဆောင်ရွက်ဖို့ကိစ္စတွေ၊ကုန်သွယ်ရေးဆိုင်ရာကိစ္စတွေ၊လုံခြုံမှုတွေနဲ့အတူရင်းချေးမှုကိစ္စတွေအတွက်အပြန်အလှန်ဆွေးနွေးကြတဲ့ပွဲလဲဖြစ်ပါတယ်။အခုဒီဆွေးနွေးပွဲအတွင်းမှာရခိုင်ပြည်နယ်အရေးနဲ့ပတ်သက်လို့လဲတက်ရောက်လာကြတဲ့နိုင်ငံတွေကအထူးအာရုံထားပြီးတော့ဆွေးနွေးလာနိုင်တယ်ဆိုတဲ့သုံးသပ်ချက်တွေနဲ့အတူစိတ်ဝင်စားမှုတွေလဲရှိနေပါတယ်။ဒီစတိတ်ဒီဆွေးနွေးပွဲကြီးမစခင်ရခိုင်ပြည်နယ်မြောက်ချမ်းကနေပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးကြတဲ့သူတွေကိုမြန်မာအစိုးရအနေနဲ့ပြန်လည်လက်ခံဖို့အတွက်ဖိအားပေးပြောဆိုလာနိုင်တဲ့အကြောင်းသုံးသပ်ချက်တွေကိုလည်းသတင်းတွေမှာဖော်ပြတာတွေ့ရပါတယ်။ဒါကြောင့်အခုနေပြည်တော်မှာကျင်းပနေတဲ့အာရှဥရောပနိုင်ငံညာရေးဝင်ကြီးများအဆင့်ထိပ်သီးဆွေးနွေးပွဲတွေရဲ့ဇပွဲဝိုင်းမှာရခိုင်ပြည်နယ်အရေးဟာဘယ်လိုနေရာမှာရှိနိုင်ပါသလဲ။မြန်မာအရေးလေးလာသုံးသပ်သူဒေါက်တာရဲမျိုးသိန်းရဲ့အမြင်ကတော့လက်ရှိဒီအဆမ်းမြေသဘောတဘာဝကလည်းပဲဟောအလုံးကသဘောတူမှသူကထုတ်ပြန်ချက်တွေဆုံးဖြတ်ချက်တွေကိုချမှတ်နိုင်တဲ့အနေအထားမျိုးရှိတဲ့အခါကျတော့လက်ရှိကျွန်တော်တို့နိုင်ငံရဲ့ရခိုင်ပြည်နယ်အရေးနဲ့ပတ်သက်ပြီးတော့နော်နိုင်ငံတကာအတိုင်းဝိုင်းအနေနဲ့ပေါ့လေနားလည်မှုရှိရှိယုံကြည်မှုရှိရှိနဲ့ပူးပေါင်းဆောင်ရွက်တဲ့သဘောမျိုးပဲဖြစ်လာနိုင်တယ်လို့ကျွန်တော်ကမြင်တယ်။ဒါပေမဲ့အဲ့ဒီအစည်းအဝေးရဲ့ပေါ့လေဒီတင်ပမှာဒီနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်နဲ့ဥရောပနိုင်ငံတွေကနိုင်ငံခြားရေးဝန်ကြီးတွေနဲ့တွေ့ဆုံဆွေးနွေးပွဲတွေမှာတော့ဒါအကျိန်းနယ်ပေါ့လေပုံမှန်လေးလေးအမြင်သဘောထားဖလှယ်တာမျိုးတွေဖြစ်လာနိုင်တယ်။ဒါပေမဲ့အေးဆန်အစည်းအဝေးကြီးမှာတော့အခိုင်အရေးနဲ့ပတ်သက်ပြီးတော့အချင်းချင်းမမပေါ့လေဟိုဖိအားပေးတာမျိုးဟိုဆွေးနွေးတာမျိုးတွေဖြစ်လာဖို့လားလားနည်းတယ်လို့ကျွန်တော်ကတော့လို့သုံးသပ်ပါတယ်။ရခိုင်ပြည်နယ်မြောက်ချမ်းမှာဖြစ်ခဲ့တဲ့ပြဿနာတွေအတွင်းမြန်မာစစ်တပ်ကအင်အားအလွန်အကျွံသုံးဆွဲခဲ့တယ်။အဲ့ဒီအတွက်တာဝန်ရှိတဲ့စစ်ဖက်ခေါင်းဆောင်တချို့ကိုဒီဆက်ဆံနာတွေကိုရပ်တန့်တဲ့အရေးယူမှုတွေကိုလည်း EU ကပြုလုပ်ထားတာဖြစ်ပါတယ်။ကုလသမဂ္ဂကလည်းဒီရခိုင်ပြည်နယ်မြောက်ချမ်းကနေပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသူဟာ6သိန်းကျော်မကရှိတယ်ဆိုပြီးတော့လည်းစည်းရင်းထုတ်ပြန်ထားပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ကဒီထွက်ပြေးသွားတဲ့သူတွေကိုဥပဒေနဲ့အညီပြန်လည်စစ်လက်ခံဖို့ဆောင်ရွက်သွားမယ်လို့နိုင်ငံတကာကိုပြောဆိုထားသလို
ဒါရီကိုလက်စတင်အကောင့်ထည့်ဖို့နေပြီဖြစ်တဲ့အတွက်အာရှဥရောပထိပ်သီးဆွေးနွေးပွဲကြီးအတွင်းမှာရခိုင်ပြည်နယ်အရေးနဲ့ပတ်သက်လို့ထူးထူးခြားခြားဖိအားပေးလာနိုင်စရာမရှိဘူးလို့သူမြင်တဲ့အကြောင်း NLD ပါတီရဲ့ဗဟိုပြန်ကြားရေးအဖွဲ့ခေါင်းဆောင်တူဖြစ်တဲ့မုံရွာအောင်ရှင်ကတုံ့တက်ပါတယ်ကျွန်တော်တို့တရားကိုစောစောပိုင်းလုံးကတော့သိပြီးတော့ပြင်ထန်လာလိမ့်မယ်လို့တော့မထင်တော့ဘူးလေ။ဒါကြောင့်လဲဆိုတော့လက်တွေ့နဲ့ကျွန်တော်တို့ကဖြည့်ရှင်းနေကြတာပဲ။ဒါတို့ကလည်းဒီအဲ့ဒီမှာရှိတဲ့ပြန်လဲပြောင်းရေးကိစ္စတွေနဲ့တော့ပြောင်းရေးကိုယ်တိုင်မှာလက်တွေ့ရှင်းပြီးတော့ဒါဖြည့်ရှင်းနေတာလေ။ဖြည့်ရှင်းတဲ့အခါကျတော့တရားကိုလက်တွေ့ပေါ်ရနေပြီးတော့ဒါသက်သေပြနေတာပဲ။အဲ့တော့စောစောပိုင်းကလို့ဆွဆွဲချက်တွေပေါ့လေ။ပြီးပြီးတော့ပြင်ထန်လာလိမ့်မယ်လို့ကျွန်တော်တော့မထင်တော့ဘူးဗျာ။နိုင်ငံတကာအနေနဲ့ထွက်ပြေးကြတဲ့သူတွေကသာစိုးရိမ်ပူပန်ပြီးပြောနေကြတယ်ဆိုပေမဲ့ဒေသခံတိုင်းရင်းသားတွေရဲ့ခံစားချက်နဲ့အတူဒေသခံတိုင်းရင်းသားတွေရဲ့စိုးရိမ်ပူပန်မှုတွေကိုလည်းအစိုးရဘက်ကရောနိုင်ငံတကာဘက်ကပါနားလည်ဖို့လိုမယ်လို့ရခိုင်မျိုးသားပါတီ ANP ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဖေတန်းကထောက်ပြပါတယ်။ဘာလို့ဆိုတော့နိုင်ငံတော်ကတာဝန်ရှိတဲ့ပုဂ္ဂိုလ်တွေနဲ့ကျွန်တော်တို့ဒေသခံတွေကြားမှာကိုအယူဆချင်းကမတူဘူး။ဒေသခံတွေကကိုယ့်နေမျိုးကိုပြုကြော်တယ်မလုံခြုံဘူး။ဒေသခံတွေကဒုက္ခရောက်နေရတယ်အသက်အန္တရာယ်ဆိုးရင်ရတယ်ဆိုတော့ခြူတော့ဘက်ကကျွန်တော်တို့အများကြီးတင်ပြတယ်အဲဒါမဲ့နိုင်ငံတော်အပိုင်းကတော့အဲ့လောက်ထိသူတို့ကပြောနိုင်မှမထင်ဘူးအစိုးရဘက်ကလည်းရုပ်ရဆန်ဆန်ပဲပြောနေတယ်လို့ကျွန်တော်မြင်တယ်မိစင်ပဲကြီးကနေလို့မြင်တယ်တကယ်တော့လက်တွေ့မှာအောက်ရှိမှာဖြစ်လာမဲ့ပြဿနာတွေနော်ဖြစ်လာမဲ့အခက်အခဲတွေကအများကြီးတန်းစီနေတယ်လို့ကျွန်တော်မြင်တယ်ဒါကြောင့်အစိုးရကိုယ်၌ကကြီးရှင်းနေမှာမိစင်ကြီးကပြီးတော့သွားနေတယ်ကျွန်တော်တို့ပြခိုင်ပြည်သူတွေရဲ့ဆိုးရင်ပူပါမှုကိုအစိုးရကအဲ့လောက်ထိအလားအတိမပြူတာမတွေ့ရဘူးလို့ကျွန်တော်တို့ကမြင်တယ်။မြမရေးလေးလာတုံးသက်သူဒေါက်တာရံမျိုးသိန်းကတော့အခုဆိုရင်နိုင်ငံပေါင်း52နိုင်ငံကနိုင်ငံရေးဝန်ကြီးအဆင့်ရှိတဲ့ထိပ်သီးအရာရှိအားလုံးဒီဆွေးနွေးပွဲမှာရှိနေတာမို့မြမအစိုးရအတွက်ရခိုင်ပြည်နယ်အရေးကိုရှင်းပြနိုင်ဖို့ဟာအကောင်းဆုံးအခွင့်အလမ်းတစ်ခုဖြစ်တယ်လို့မြင်ကြောင်းတုံးသက်ပါတယ်။ကျွန်တော်တို့မြန်မာနိုင်ငံအတွက်တော့ဒါအခွင့်အရေးတရလို့ကျွန်တော်ကမြင်ပါတယ်။ဒီအခွင့်အရေးကိုဟလာအသုံးချပြီးတော့နော်မြန်မာနိုင်ငံမှာလက်ရှိကြုံတွေ့နေရတဲ့ပေါ့ရခိုင်ပြည်နယ်အရေးအပါအဝင်ပေါ့တို့ဒီရှမ်းပြည်နယ်ကချင်ပြည်နယ်မှာဖြစ်နေတဲ့ပြည်တွင်းငြိမ်းချမ်းရေးနဲ့ဆက်ဆက်တဲ့ကိစ္စတွေရောမြန်မာနိုင်ငံရဲ့ဒီမိုကရေစီအပြောင်းအလဲနဲ့ဆက်ဆက်တဲ့စင်ခေါ်ချက်တွေရောအကျယ်တဝန်းရှင်းလင်းဆွေးနွေးနိုင်မယ်ဆိုရင်ဒါဟာကျွန်တော်တို့အတွက်အခွင့်အလမ်းဖြစ်စေတဲ့အစီအမံတစ်ခုဖြစ်လာမယ်လို့ကျွန်တော်ကတော့အဲ့လိုသုံးသပ်ပါတယ်နေ့ကြံနေပြော်မှာကျင်းပနေတဲ့အာရှဥရောပထိပ်သီးဆွေးနွေးပွဲအတွင်းမှာမြန်မာနိုင်ငံအတွက်ကုန်သွယ်ရေးဆိုင်ရာကိစ္စတွေစီးပွားရေးဆိုင်ရာကိစ္စတွေအပြင်လုံခြုံရေးနဲ့အတူဒေသဆိုင်ရာဖွံ့ဖြိုးရေးတွေအတွက်ဘလို့အကျိုးမျှော်လင့်နိုင်ပါသလဲလက်ရှိအခြေအနေမှာเนาะကျွန်တော်တို့နိုင်ငံရဲ့နိုင်ငံရေးအပြောင်းအလဲမှာဒီအချက်အသေးတွေကြုံတွေ့နေရတဲ့ကာလတစ်ခုနဲ့လည်းတိုက်ဆိုင်နေတဲ့အခါကြတော့အဲနိုင်ငံတကာအတိုင်းအဝိုင်းကိုเนาะကျွန်တော်တို့နိုင်ငံရဲ့လက်ရှိပကတိအခြေအနေနောက်ပြီးတော့ရခိုင်ပြည်ထနာအပဝင်ပေါ့လေကျွန်တော်တို့နိုင်ငံမှာရေဆိုင်ကြုံတွေ့နေရတဲ့အချက်အသေးတွေစင်ခေါ်မှုတွေကိုဖြေရှင်းတဲ့နေရာမှာနိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်ဖို့ပေါ့လေအလားအလာကောင်းတွေဖန်တီးပေးနိုင်တဲ့အခွင့်အလမ်းမျိုးတော့အကျိုးအမြတ်မျိုးတော့ကျွန်တော်တို့ဒီ ASEAN စီးပွားရေးကနေရနိုင်မယ်လို့ကျွန်တော်ကလည်းသုံးသပ်ပါတယ်မြမရေးလေးလာတုံးသက်သူဒေါက်တာရေမျိုးသိန်းပြောပြသွားတာပါရှင်ဒီကနေ့စတင်ကျင်းပတဲ့အာရှဥရောပနိုင်ငံရေးဝန်ကြီးအဆင့်ထိပ်သီးဆွေးနွေးပွဲကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကတက်ရောက်ပြီးတော့အဖွဲ့မှစကားပြောကြားခဲ့ပါတယ်ဒါပြင်လည်းဒီဆွေးနွေးပွဲတွေနဲ့ဆက်ဆက်တဲ့အစီအမံအရာရှိဆွေးနွေးပွဲကြီးတွေကိုပြီးခဲ့တဲ့နိုဝင်ဘာလ18ရက်နေ့ကလည်းစတင်ကျင်းပနေတာလည်းဖြစ်ပါတယ်ရှင်ဒါတော့နေပြည်တော်မှာကျင်းပနေတဲ့သုံးတိမြောက်အာရှဥရောပနိုင်ငံရေးဝန်ကြီးများထိပ်သီးဆွေးနွေးပွဲအတွင်းမှာရခိုင်ပြည်နယ်အရေးနဲ့ပတ်သက်ပြီးတော့ဆွေးနွေးလာနိုင်တဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်တော်ဖွဲ့သူမသိသိတိပြပြခဲ့တာဖြစ်ပါတယ်။ကိုနေလေးအခုဒီအမေရိကန်သားအမတ်ကြီးနဲ့လွှတ်တော်အမတ်တွေရခိုင်ပြည်နယ်ဘက်ကိုတွားရောက်ကြတယ်လို့သိရတယ်။အကျိုးအကြောင်းကဘယ်လိုများရှိပါလဲ။ဟုတ်ကဲ့ပါစစ်တေမျိုးမှာဒီအရက်ဖက်လူမှုအဖွဲ့အစည်းတွေနဲ့တွေ့ဆုံခဲ့ပါတယ်။အဲ့တွေ့ဆုံဆွေးနွေးပွဲကိုတက်ရောက်ခဲ့တဲ့စစ်တေမျိုးအခြေစိုက်ရခိုင်တိုင်းရင်းသားမျိုးနွယ်များအစည်းအရုံး RAC ရဲ့အတွင်မှုဦးစောစောထုံးကျွန်တော်တို့ RF သတင်းတောက်ကိုမင်းသိအောင်မေးမြန်းလာတာနားဆင်နိုင်ပါပြီခင်ဗျ။ဟုတ်ပါပြီခင်ဗျ။ဆွေးနွေးဖြစ်ကြတဲ့အကြောင်းအရာကိုနည်းနည်းတော့ပြောပြပေးအောင်။ဒီတက္ကမခံတဲ့ပိုက်မှာဒီနောက်ဆက်တွဲအနေနဲ့ပင်ဂလီဒုက္ခသည်တွေ6သိန်းလောက်ကဘင်္ဂလားဒေ့ရှ်ကိုဖြည်းဖြည်းခုလုံနေကြနေပေါ့။ဒီလိုပမာဏများအရှင်နေစုပေါင်းဖြစ်တဲ့အရှင်နေတွေကဒီလူခွေးကိုအဓိကထားတဲ့နိုင်ငံတွေအနေနဲ့ဒါတော်တော်လေးကိုပဝင်ပသက်ဖို့တင်းရော်တို့ဖြစ်နေတာပေါ့လေ။သူတို့ကဒီအရှင်နေပေါ်မှာပဲအမြဲတမ်းကျွန်တော်တို့မြန်မာနိုင်ငံအစိုးရနဲ့ဒီစစ်တပ်ပေါ်မှာပြရည်ပေးနေတာပေါ့။ဆိုတော့ကျွန်တော်တို့က6သိန်းရောက်တော့လောက်ဒုက္ခသည်တွေပင်လယ်ပြည်ရောက်နေတယ်ဆိုတော့ပြတ်သက်ပြီးတော့မှဟိုကျွန်တော်တို့မသိရဘူး။နောက်ပြီးတော့မှဒီအရွေအတွက်ကိုဟိုမကယ်နေမကယ်ဘူးလေကျွန်တော်တို့ပါထောက်တဲ့မှာကျွန်တော်မပြတ်နိုင်ဘူး။ဒါကတစ်ဖက်ကအရှင်လေးပြုတ်နေကြတာပေါ့။အဲ့ဒီမှာမှကျွန်တော်ထပ်ပြတဲ့အချက်ကပါလေဆိုတော့ဒီပဋိပက္ခဒီအရေးအခင် area ဖြစ်တဲ့မောင်တော်ဒေသတော်မကားပေးနဲ့ဒီထိခိုက်မှုတွေဘာမှမရှိခဲ့တဲ့တချို့သော area တွေပေါ့လေနော်ဘုသူတော်တို့တိတော်တို့ area တွေကတောင်မှခုထိတိကိုထွက်သွင်းနေကြတော့ဆိုတော့ဒါ
ါကစဉ်းစားတယ်အများကြီးရှိတယ်ပေါ့ဒါပေမဲ့နိုင်ငံတကာဘက်ကတော့ဘယ်လိုမြင်တယ်လို့ကျွန်တော်တို့မသိဘူးပေါ့လေကျွန်တော်တို့အမြင်ကိုကျွန်တော်ရှင်းပြတယ်ဒီဘင်္ဂလီလူထုကြားထဲမှာဒီတရင်အမတွေအများကြီးရှိနေတယ်သူတို့အနေနဲ့ဒီမှာစနစ်လို့ရှိရင်သူတို့အသေးအဝေးစစ်စစ်အတွက်ကိုအမခင်ချင်းမရှိဘူးနောက်ပြီးတော့မှသူတို့ကိုရှင်းလျှောက်တာတို့တခိုက်တာတို့ရှိလာနိုင်တယ်ပေါ့တမင်အဖြစ်တော့တရင်အရှက်လက်အမတွေပေါ့လေအဲ့ဒါမျိုးကိုသူတို့ကြားထဲမှာပြင်နေနေတာရှိတယ်နောက်တစ်ခုကဒီပြင်းနေဆက်လို့ရှိရင်ဘင်္ဂလားဒေ့ရှ်မှာနေရတာကအများကြီးအကူအညီထောက်ပံ့မှုတွေလည်းရမယ်သူတို့အသေးအဝေးစစ်စစ်လည်းအများကြီးလုပ်ဆောင်မယ်အဲ့လိုမျိုးပေါ့ပေါ့နော်မဲလုံးပွေးခေါ်တာလေးရှိတယ်ပေါ့အဲတော့ဒီအချိန်မှာတကယ်ပဲလူတွေကအဲ့လိုပမာဏများများဒုက္ခရောက်ပြီးတော့မှဒီလိုအချိန်တွေအတွက်ကိုမျောလင်းပြီးတော့မှတွက်ကြမလားပေါ့အဲ့တော့ကျွန်တော်ပြောပြပါလေဒါတကယ်အောက်ရှိမှလူတွေကအဲ့လိုမျိုးသိတာမဟုတ်ဘူးသူတို့အနေနဲ့သူတို့မှခေးတွေ့တယ်သူတို့တကယ်တော့တင်းစကားတွေတွေ့ကြုံတယ်အဲသူတို့ကြောက်တယ်အဲသူဖြစ်ကြတယ်ပေါ့အဲ့ဒီအချိန်တွေအကုန်လုံးစုပြုံးနေတဲ့ခါကျတော့ဒီနိုင်ငံတကာအသံဝင်ကိုကောင်းကောင်းလေးအဲလုံဆောင်နိုင်တဲ့အချိန်မျိုးကိုလည်းတွက်တာပေါ့လေဒီအချိန်ပေါ်မှာကျွန်တော်တို့ကအဲဆိုရင်ဇာကြီးလို့မြင်တာကတကယ်နာဖြစ်တယ်အဲ့လိုဖြစ်တော့အောင်ဖန်တီးနေတဲ့အရှင်တွေကိုလည်းကျွန်တော်လေ့လာရမယ်ပေါ့ကျွန်တော်အဲ့လိုဆင်းရဲခဲ့ပါတယ်သူတို့ဘက်ကကြတော့ရောဘာတွေများဆွေးနွေးဖြစ်ကြလိမ့်မယ်ကျေပတ်တကက်ခင်ရတဲ့အချိန်မှာရခိုင်လေးပါတယ်တိုင်းတိုင်းမျိုးတွေပါတယ်နောက်ပြီးတော့မှဒီဟိန္ဒူမသာဝင်တွေပါတယ်ပေါ့ဒါတွေသူသိရှိပြီးသားဖြစ်တယ်ပေါ့အဲသူတို့လည်းပြတဲ့ပြီးတော့လည်းဒါစိုးရင်တွေပေါ့လေအဲသူပြောတာကဘေးအချင်းဖမှုမဆိုသူတို့ဆင်ကျင်တယ်ဘေးတကက်ခင်ရတဲ့လူသားကိုမဆိုသူစာနာမှုရှိတယ်အဲ့အဲ့ဒီအရင်တည်းနဲ့ပြတဲ့ပြီးတော့လည်းသူတို့အနေနဲ့အကူအညီပေးဖို့အဆင်မရှိတယ်ပေါ့ဒီလိုအရှင်တွေတော့ပြောပါတယ်ဒီ American Outlet တော်မှာဒီရခိုင်ပြည်နယ်အရေးကိစ္စနဲ့ပတ်သက်ပြီးတော့လူသားချင်းစာနာထောက်ထားမှုဆိုင်ရာကိစ္စတွေဒီလူခွင့်ရေးစာကိစ္စတွေနဲ့ပတ်သက်ပြီးတော့ဒီအတည်ပြုထားတာတခုရှိတယ်ပေါ့နော်ဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဗားရီများဆွေးနွေးပြကြလိမ့်မယ်။ကမ္ဘာနိုင်ငံအကုန်လုံးကဒီလူခွင့်အရေးနဲ့ပဲဖော်ဆောင်တာမဟုတ်ဘူး။အဓိကနိုင်ငံတွေကအဲ့နိုင်ငံရဲ့အရှုပ်ချအာဏာပိုင်ဖြစ်တဲ့ဗီဇ်ပုံတွေပဲအထွတ်အထိပ်တွေပေါ့။ကျွန်တော်နိုင်ငံတွေပဲအခုဆိုဒီပုံစံနိုင်ငံဖြစ်လာပြီးလူခွင့်ရေးရှုထောင့်ကနေပြီးဆွေးနွေးရမယ်ပေါ့။ဒါပေမဲ့တခုရှိတာကဒီနိုင်ငံတွေရဲ့အရှုပ်ချအာဏာနဲ့ဒီနိုင်ငံတွေဖွေးစည်းပုံရှင်ဥပဒေကလည်းပဲတပတ်စဉ်းစားမှာပေါ့နော်။အဲ့တော့အမေရိကအနေနဲ့သူတို့မှသိရှိထားတဲ့တရင်အချက်လက်တွေမူတည်ပြီးတော့မှသူတို့နိုင်ငံအထက်မှာဘာပဲဆွေးနွေးဆွေးနွေးတာကတော့သူတို့အပိုင်ပဲဖြစ်မယ်။ကျွန်တော်တို့နိုင်ငံမှာကြတော့အဲ့ဒီလူခွေးတစ်ခုလည်းမပြီးပေးနဲ့တခြားစဉ်းစားတဲ့အပိုင်တွေရှိတယ်။ဒါတွေကိုတော့အမေရိကဆိုအနေနဲ့အတိမဲ့ပြောမယ်ပေါ့။အဲ့လိုမျိုးပြောခဲ့ပါတယ်။အခုဒီရခိုင်ပြည်နယ်မှာဖြစ်နေတဲ့ဒီပြဿနာတွေကိုဖြေရှင်ရေးကိစ္စနဲ့ပတ်သက်ပြီးတော့ဘာတွေများဆွေးနွေးပြကြလဲ။ဒီအစိုးရဆက်ဆက်ပေါ့လေ။ကျွန်တော်တို့ဒီသားမှာပဋိပက္ခတွေတစ်ခုပြီးတစ်ခုဆက်လိုက်ဖြစ်တယ်ဖြစ်တဲ့ပဋိပက္ခအတိုင်းမှာဒီကျွန်တော်တို့ဒေသခံတိုင်းသားတွေကလည်းပြီးတော့မှတိုက်ခိုက်မှုမှာကြားညက်ပြီးတော့ခံကြရတယ်။ဒါပေမဲ့အဲ့ဒီပဋိပက္ခကိုရှင်းခဲ့တဲ့ပုံစံအဖြေချတဲ့ပုံစံအဲ့ဒီပဋိပက္ခကိုအဆုံးသတ်နိုင်မယ်ဒါမှမဟုတ်ရှုံ့ချနိုင်မယ်ဆုံးဖြတ်ချနိုင်မယ်လုံခဲ့စဉ်တွေပေါ့လေအဲ့ဒီထိမှာတော့တိတိမပေါ်ပေါ်ဖြစ်မရှိဘူး။အဲ့တော့ပြောရှင်းတာပါလေဆိုတော့ဒီအစိုးရအစစ်စစ်ကသူတို့အယူအဆသူတို့အမြင်နဲ့အဲသူတို့ဆုံးသတ်ရှင်တဲ့ပုံစံစုံကစုံသတ်ပြီးတော့မှသူတို့ဆုံးဖြတ်ချက်ဆုံးဖြတ်ကြတာဖြစ်တယ်။ဒါပေမဲ့ဒီနေ့တိုင်းပဲပဋိပက္ခဖြစ်ပြီးပို့ပြီးတော့မှကြီးမားလာတယ်ပို့ပြီးတော့မှဟိုစိတ်ပြီးတော့ဖြစ်လာတယ်ပေါ့။အဲ့ဒီမှာမှဒီပြည်ပဖြစ်ရှင်တဲ့ပုံစံတစ်ခုမှဒေသခံတွေရဲ့ပါဝင်မှုကိုလေးလူရှိတယ်လို့မရဘူးဆိုတဲ့အင်တာမျိုးရှိတယ်ပေါ့အဲ့ဒီအရှင်တွေမျိုးရအောင်နိုင်ငံတကာအသံဝင်ကားလေးပဲဒီဒေသခံတွေနဲ့လာပြုတ်ဆွေးနွေးတယ်လို့ပဲဒီအစိုးရပိုင်းကနေပြီးတော့မှဒေသခံတိုင်းတိုင်းနဲ့ဆွေးနွေးဖို့လိုမယ်တကယ့်ပကတိရှိချက်ကိုလာလေ့လာဖို့လိုမယ်ခေတ်သစ်ကိုတည်ဖို့လိုမယ်သူတို့ရဲ့ပေါ့ကုပေါ့ပေါ့ဆောင်ရွက်မှုနဲ့လူငယ်စဉ်တွေအထက်မှာသူတို့ကိုယ်တိုင်ကပါဝင်နေဖို့လိုတယ်အဲ့လိုမျိုးတော့ကျွန်တော်ဆွေးနွေးခဲ့တာရှိပါတယ်ဥစ္စာရတဲ့ဆွေးနွေးချက်ပေါ်မှာဒီ American အဖွဲ့ကဗားများမှတ်ချက်ပြုတာရှိလဲခင်ဗျတကယ်ပဲထိခိုက်ခင်စားခဲ့ရတဲ့လူတွေအတွက်ကိုဆန္ဒပြဖို့လိုတယ်ပေါ့ဒီနေရာမှာသူတို့ပြောချင်တာကိုချင်းသက်တရားပေါ့ဗျာဒီနေရာမှာကိုလူသက်ဆိုလို့ရှိရင်လည်းဒီလိုခင်နေခင်ရလို့ရှိရင်ဘယ်လိုခင်စားမလဲပေါ့အဲ့ဒီရှင်တော့ကလည်းခြေပြဖို့လိုတယ်ပေါ့အဲ့လိုမျိုးပြောတယ်နောက်တစ်ခုကဒီနဖဲအတိုင်းဝိုင်းကြားထင်းမှာဟိုတိချစီရတဲ့မနေပေးနေပေါ့နော်ဆက်ဆက်ပဲတဲ့မှုရလို့ဖို့လိုရတယ်ပေါ့အဲ့လိုမျိုးဆက်ဆက်ပဲတဲ့မှု relationship ကိုတည်ဆောက်နိုင်မှာပဲဒီအရှင်ဒီအပေါ်မှာနှစ်ဖက်စလုံးမှာရှိနေတဲ့ခေတ်ကြီးကိုနားလည်ပြီးတော့နှစ်ဖက်စလုံးကပုံပေါင်းဆောင်မှုငွေလိုက်မှာဖြစ်တယ်ပေါ့အဲ့လိုမျိုးသူတို့စီကပြန်အကြံပြုထောက်ပြတာရှိတယ်။ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်။ဒါတော့ American သမ္မတကြီးနဲ့ American လွှတ်တော်အမတ်တွေကိုစစ်တွေမြို့မှာတွေ့ခဲ့တဲ့ခိုင်တိုင်းသားမျိုးနဲ့မြ CEO အတွေ့အမှုဦးစိုးစောထုံးကိုကျွန်တော် RFA တရင်တော့ကိုမင်းသိမ့်အောင်တွေ့ဆုံမင်းမြန်တင်ပြသွားတာပါ။တော်ရရှိမြခင်ဗျာကျွန်တော် RFA ရဲ့မြန်မာပိုင်းအစီအစဉ်တွေကို www.rfa.org/farmi ဆိုတဲ့website မှာလည်းသတင်းတွေရောစောင်းမားတွေရောရုပ်မြင်သံကြားတွေပါအချိန်မီကြည့်နိုင်ပါတယ်ဒါအပြင် RFA Burmese Facebook စာမျက်နှာမှာလည်းသတင်းတွေကိုအချိန်နဲ့တပြေးညီကြည့်နိုင်ပါတယ်ခင်ဗျာဥဒ္ဒေစင်အခုတော့ကျွန်တော်ဒီရခိုင်တပ်မတော်နဲ့ဆက်သွယ်မေးမြန်းထုတ်လို့ရအောင်နော်ဟုတ်ပါခင်ဗျာရခိုင်ပြည်နယ်ဘူးတော်မြို့နယ်မှာမနေ့ကဆိုးရတက်နဲ့ရခိုင်တပ်မတော်အေဂျာတိုက်ပွဲဖြစ်ပွားခဲ့ရမှာတပ်မတော်ဘက်ကရခိုင်ပြည်နယ်အတွင်းစစ်ရဟရှင်အုံပြုပြီးတော့ပထမဆုံးအချိန်ဘုံကျဲတိုက်ခတ်ခဲ့တယ်လို့အေဂျာကသတင်းထုတ်ပြန်ခဲ့ပါတယ်
ခိုင်တမလို့အေးရဲ့ပြည်ကြီးတော်ဝင်ကခိုင်ဒုက္ခကိုကျွန်တော်တို့အားဖြစ်တဲ့တော့မောက်ဝီမထွန်းကဆက်တယ်မြင်နေကြပါလေဟုတ်ကဲ့ဆရာဒီလိုပါဆရာရဲ့ဟိုဆရာတို့ပေါ့နော်ဒီရခိုင်တက်မတော်အေးအေးနဲ့ဒီအစိုးရတက်မတော်ကြားပေါ့နော်အခုနောက်ပိုင်းတိုက်ပွဲတွေပြန်ဖြစ်နေရဆိုပြီးတော့သိရတယ်လေဆရာအခုလက်တလောအခြေအနေရောဘယ်လိုများရှိလဲလို့မင်းကလည်းတိုက်ပွဲတွေဖြစ်တယ်ဆိုပြီးတော့ကြားလို့ပါဆရာရဲ့ဟုတ်ကဲ့မင်းကတော့ဘူတီတော်မျိုးနေဒီဖေးမှာဖြစ်တယ်ဗျဘူတီတော်မျိုးနေနဟန်းဆိုတဲ့ရွာနာမှာအဲ့ဒီမှာဟိုဖြစ်တယ်မတက်စင်နိုင်ငါးကြီးမှာဒီဗမာတပ်တော်ကနေပြီးတော့မှဟဲလီကော်ပတာနှစ်စီးနဲ့လာပြီးတော့မှသူတို့ဘုံကျဲတိုက်ခိုက်တယ်ဗျခေတ္တနာကြီး20လောက်ဒီပေါ့အနာကြီးပဲကြဘုံကျဲတိုက်ခိုက်သွားတယ်သူတို့ရဲ့အဲ့ဒီမှာပိုက်မင်းနေတဲ့တပ်ဖွဲ့တွေကိုသူတို့ဒီစစ်ကူပေးပြီးတော့လာထုတ်တဲ့သဘောပဲနောက်ပိုင်းမှာလည်းသူတို့လက်လက်ကြီးတွေနဲ့နေပြီးတော့အဲ့ဒီဒေသတဝိုက်ကိုနော်တိုက်ဝဲဖြစ်ခဲ့တဲ့ဒေသတဝိုက်ကိုရန်တမ်းပြီးတော့ဖိကတ်နေတာတွေရှိတယ်အခုနောက်ကလည်းပဲအဲ့ဒီဒေသတွင်းမှာသူတို့အင်အားဖြစ်နေတဲ့ဥစ္စာတွေရှိတယ်အဲ့ဒါကြောင့်မလို့တိုက်ပွဲကတော့ဆက်ဖြစ်လာနိုင်တဲ့အနေအထားတော့ရှိတယ်ဗျဆရာဒီတိုက်ပွဲကြောင့်ပေါ့နော်ထိခိုက်သေဆုံးမှုကရောနှစ်ဖက်ဟိုတပ်ဖွဲ့ဝင်တွေကြောင့်ရောဘယ်လိုများရှိလဲဆရာရဲ့ဖြည်းဖြည်းနဲ့ဒီမနေ့ပိုင်း၄နာရီကနေ၈နာရီလောက်ဒီဖြစ်တဲ့အဲ့ဒီ၄နာရီကတိုက်ပွဲမှာတော့နော်ဗမာတပ်မတော်ရဲ့တက္ကခ9လက်အောက်ခံကြောက်ခုခြေတိုက်ခမာယ943သူတို့တော်တော်အကြဆုံးများတယ်ဗျအဲ့ဒီမှာအရာရှိတွေပါဝင်ခုနှစ်ဦးကြားဆုံးပြီးတော့အများကြီးတန်ရာရသွားတာရှိတယ်ကျွန်တော်တို့ဒီရခိုင်တပ်မတော်ကတော့နော်ကျွန်တော်တို့ရဲဘော်တယောက်ဒီတိုင်းပြည်နဲ့လူမျိုးအတွက်အသက်ပေးသွားတယ်ပေါ့ဒီတိုက်ခံတွေရောဒါနေအိမ်တွေအသက်တွေဆုံးရှုံးမှုတွေရှိလားဆရာဘယ်လိုအနေထားများဆရာတို့ဟိုကြားရပါလဲရှင်ဖြစ်ဖြစ်နေဖြစ်တက်ကွေးမှာတော့ဒီဒေသခံတွေထိခိုက်ကြတော့မရှိဘူးဒါပေမဲ့အနီးအနားကရွာသားတွေကတော့သူတို့နည်းနည်းကြောက်လန့်ပြီးတော့လွက်ရနေရာတွေမှာဒီချောင်းတင်းနေကြတဲ့ဥစ္စာတွေတော့ရှိတယ်ဗျအဲဖြစ်ကိုရင်းနေမှာသူတို့ကဒီလေကြောင်းကနေပြီးတော့မှဟဲလီကော်ပတာနဲ့စီးနဲ့လာပြီးတော့ဘုံကျဲတိုက်ခိုက်တယ်အဲ့ဒါကြောင့်မို့လို့နော်အဲ့ဒီဒေသတဝိုက်ကပြည်သူတွေကတော့ဒါအများကြီးဟိုစိုးရင်ထိုက်လန့်မှုတွေဖြစ်ကြတာပေါ့ဗျာနော်ဒါဘာဖြစ်လဲလဲဆိုတော့ဒီဘက်အနောက်ဘက်ဒီရခိုင်ပြည်နယ်မှာကဒါဟဲလီကော်ပတာနဲ့နေပြီးတော့ဒီဘုံကျဲတိုက်ခိုက်တယ်ဆိုတာဒါပထမဆုံးအချင်းဖြစ်တယ်အဲ့ဒါကြောင့်မို့လို့ဒါပြည်သူတွေလည်းအဲ့ဒီဒေသတွေကပြည်သူတွေလည်းတော်တော်ဒီဟိုစိုးရင်ထိုက်လာမှုတွေတော့ရှိနေကြတယ်ဗျဒီခမ943ကကျွန်တော်တို့ရခိုင်တပ်မတော်အခြေစုရတဲ့ဒေသတွေကိုသူတို့ကထိုးပေါက်ဝင်ရောက်လာတယ်ထိုးပေါက်ဝင်ရောက်လာတော့ကျွန်တော်တို့တပ်ဖွဲ့တွေနဲ့အဲ့ဒီမှာတိုက်ပွဲဖြစ်ပြီးတော့သူတို့ကဒီဟိုဘယ်လိုပြောမလဲနေနေပိုက်မိနေတဲ့သဘောရှိတယ်အဲ့ဒါကြောင့်မို့လို့သူတို့ပိုက်မိနေတဲ့တပ်ဖွဲ့တွေကိုလာပြီးတော့ကင်ထုတ်တာပဲဆရာတို့ဒီတိုက်ပွဲဖြစ်နေတာဆိုရင်ဒါဘယ်လောက်လောက်ကြပြီလို့များပြောနိုင်မလဲဆရာရဲ့ဒီတကောက်တိုက်ပွဲဖြစ်တာကဒီပလဝမျိုးနေဒီမှာခြေရင်းစားကလွန်ခဲ့တဲ့ဒီနိုဝင်ဘာလ10ရက်နေ့ကနေ14ရက်နေ့ထိအောင်ဟိုအဲ့ဒီကလတာဒီအတက်ပိုင်ပေါ့အဲ့ဒီပလဝမျိုးနေဒီမှာတိုက်ပွဲတော်တော်ပြင်းပြင်းထန်ထန်ဖြစ်ခဲ့တယ်ဗျဆိုတော့အဲ့ဒီတိုက်ပွဲကာလမှာလည်းပဲဗမာတပ်တို့ဖက်ကနေတော်တော်လေးအကြဆုံးများသွားတယ်ဆိုတော့ဒီ15ရက်နေ့ဒီနိုဝင်ဘာ15ရက်နေ့ကစပြီးတော့တိုက်ပွဲကနေပြီးတော့18ရက်နေ့လောက်ထိကန့်နေတာပေါ့ဗျဒါမဲ့ဒီနေ့မှာတော့ဘူတီတော်မျိုးနေတဲ့မှာသူတို့ဒီကျွန်တော်တို့အခြေတူတာတဲ့ဒေတာတွေကိုဒါပြန်လေးထိုးပေါက်ပြီးတော့ဖြစ်စင်လာတဲ့အတွက်ကြောင့်မလို့အဲ့ဒီမှာတိုက်ပွဲကပြန်ဖြစ်တာကြာကျေလီနိုင်မဲ့အနေနဲ့ရှိသလားဆိုလို့ရှိရင်တော့ဒါကတော့ဒီဗမာတပ်မတော်ပေါ်မှာအများကြီးမူတည်တယ်ကြာဒီအခုလိုမျိုးအမြင့်ဆုံးရှေမုန်းကြီးတို့ပြီးတော့ကျေးကျော်ပြီးတော့မှာဆက်ပြီးတော့ထိုးစည်းကြီးတွေလုံးနေမယ်ဆိုလို့ရှိရင်တော့ဘလို့မှဟိုကျေလီနိုင်ကြအကြောင်းမရှိဘူးအဲ့ဒီဟယ်လီကော်ပတာသုံးပြီးတော့နော်ဒီဒေတာတစ်ခုလုံးကိုနော်ဘုံကျဲတိုက်ခိုက်တဲ့ဥစ္စာရောနောက်ပြီးလို့ရှိရင်လွန်ခဲ့တဲ့ကလဒန်ထက်ပိုင်းဒီနော်ဒီပလဝမျိုးနဲ့တင်းမှာဖြစ်ခဲ့တဲ့တိုက်ပွဲကာလမှာသူတို့ဒါသားတွေပိုင်တဲ့တောင်ယာတွေကိုနော်အကုန်လုံးမိရှုပြစ်စည်းတာတို့နော်တောင်ယာကစပါးတွေကိုနော်ဒိတ်သိမ့်နိုင်အောင်ပြစ်စည်းတာတို့ပြည်သူတွေနေထိုင်တဲ့ရွာတွေကိုလိုက်ပြီးတော့မိရှုတာတို့လက်နေကြီးနဲ့ရွာရင်းတွေကိုအဲ့ဒါနှမ်းပြီးတော့ပြစ်ခတ်တာတို့အဲ့လိုမျိုးတွေအများကြီးလုပ်နေကြတကယ်ပြောမယ်ဆိုတော့ဒါမြေလန်စနစ်ပဲခုကာလကဒီတောင်ယာစပါးတွေပေါ်ရှင်ဖို့လေဒီနိုဝင်ဘာဆိုလို့ရှိရင်အဲ့ဒီတောင်ယာစပါးတွေပေါ်ရှင်မှာနော်အဲ့ဒီစပါးတွေကိုပြည်သူလူထုတွေအသုံးပြုလို့မရအောင်သူတို့ကလိုက်ပြီးတော့အဲ့ဒါပြက်စီနေတာရှိကြကြအဲ့ဒါကြောင့်မို့လို့ဒီဟာတကယ်ပြောမယ်ဆိုလို့ရှိရင်တော့နော်လူခွင့်တော်တော်ချိုးပေါက်တဲ့ဥစ္စာနော်ဂျမီဘာကွန်ဗင်းရှင်းချိုးပေါက်တယ်လို့ပြောတာကျွန်တော်တို့ကအဲ့ဒါကြောင့်မို့လို့ပြောတာဗျဒီနေ့ကတော့အခုချိန်ပြီးတော့ညီနေတယ်ဗျဆရာအချိန်ပေးပြီးဖြေပေးရအရဖေရကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ပါခင်ဗျာကျေးဇူးပါပဲခင်ဗျာဒါတော့ဘုသိတော်မျိုးတွေမှာဖြစ်ပေါ်ခဲ့တဲ့တပ်ပိုးတွေနဲ့ပတ်သက်ပြီးစခန့်တမတော်အေးရဲ့ပြည်သူ့တော်ဝင်ကခိုင်ဒုက္ခကိုကျွန်တော်တို့အားဖြင့်တင်တော့မှဝီမထွန်းဆက်သွင်းမိနေကြတာဖြစ်ပါလေ။ကဲကိုနော်ရေအခုတော့ကျွန်တော်တို့ဒီပုံရံမင်းကြီးရဲ့မြန်မာပြည်ကြီးစင်နဲ့ပတ်သက်ကြတော့လေတင်ပြဖို့ရှိတယ်နော်။ဟုတ်ကဲ့ပါဦးသိစင်ဒီရှေ့သတင်းပတ်မှာစတော့မယ်ပုံရံမင်းကြီး Francis ရဲ့မြန်မာနိုင်ငံခီးစဉ်အသေးစိတ်အစီအစဉ်နဲ့ပတ်သက်ပြီးတော့ပြောခွင့်ရပုဂ္ဂိုလ် Father Sonai ကိုကျွန်တော်တို့ RFA အဖွဲ့သားကိုကြွကြွအောင်ဆက်သွင်းမိနေတာနားဆင်ကြပါခင်ဗျာ။ဟုတ်ပါပါခင်ဗျာ။
ဘောရမီရှိတဲ့ဘက်ဆိုရင်ဒါမြန်မာပြည်ကိုရောက်ပြီပေါ့ခင်ဗျာ။ဟိုဆိုတော့အစီအစဉ်လေးပေါ့ခင်ဗျာ။ဘယ်သူတွေနဲ့တွေ့ဆုံမယ်ဆိုတာဟိုဖတ်တဲ့အနေနဲ့သိထားတယ်လို့ပြောပြပေးစေချင်ပါတယ်ခင်ဗျာ။ဟုတ်ကဲ့။ဘောရမီရဲ့29နေ့ရောက်တယ်ပေါ့နော်။29နေ့ရောက်တယ်။ရောက်တဲ့ချက်မှတော့သူဘာမှထူးတဲ့ activity တွေမရှိပါဘူး။ဘာမှမရှိဘူး။28နေ့ကျလို့ရှင်တော့သူနေပြီးတော့သွားမယ်။နေပြီးတော့မာကျောင်းမှာတမရအိမ်တော်မှာသူ့ကိုကွန်ပျူတာခွင့်နဲ့ကြိုးဆိုအဲ့ခံလာလို့ပါလို့ရှိမယ်ပေါ့လေနော်။ပြီးရင်သူတမရကြီးနဲ့တွေ့မယ်။ပြီးလို့ရှိရင်နိုင်ငံတော်ကြီးတိုင်းမကတော့ဆန်စုကြီးနဲ့တွေ့မယ်။ပြီးတဲ့ချိန်မှာဒီအစိုးရဖွဲ့ဝင်တွေနောက်ပြီးရှင်ဒီနိုင်ငံကတန်တမန်အဖွဲ့ဝင်တွေပေါ့လို့ရှင် NGO INGO ဖွဲ့တွေနဲ့ Coastline တွေပေါ့နော်သူတို့စကားပြောဖို့ရှိပါတယ်မိန်ကွန်းစကားပေါ့နော်မိန်ကွန်းစကားပြောဖို့ရှိတယ်အဲ့ဒါ28နေ့မှာရှိမယ်အဲ့ဒါပြီးလို့ရှင်သူချက်ချင်းကြောင့်ပြန်လာပြီးလို့ရှင်29နေ့ကြာလို့ရှင်တော့ဒီမြန်မာနိုင်ငံတောင်ဝန်းလုံးမှာရှိကြတဲ့ဒီ Catholic Christian ဘာသာဝင်တွေပေါ့နော်သူတို့အချက်ကုန်လာပြီးစုကြမယ်အဲ့သူတို့နဲ့အတူတူစုပေါင်းလို့ပေါ့နော်စုတော်ဝိဇုကိုခွင့်ခန္ဓာကိုချက်ဆံကွင်းမှာမနေ့ရှင်းနိုင်ခွဲမှာလုပ်မယ်ဆိုတာကြော်ထားတယ်ပြီးလို့ရှင်ဒီနေ့ကင်းပိုင်းမှာကြာလို့ရှင်တော့ဒီနေ့လေးနိုင်တော့မှာကပိုင်ကိုမြန်မာသွားပြီးလို့ရှင်နိုင်ငံတော်တန်ခါမာကနိုင်ကဖွဲ့ရဦးဆောင်ဆရာတော်ကြီးမြတ်နဲ့လည်းတွေ့ဆုံမှုရှိပါတယ်ပြီးလို့ရှင်30နှစ်မှာတော့ဒီလူငယ်တွေနဲ့အတူတူစုပေါင်းစုတောင်းခြင်းရှိမယ်လည်းနဲ့ဆယ်နိုင်တော့မှာပေါ့နော်စုတောင်းပွဲပြီးတဲ့အချိန်မှာပြန်လည်ပြီးထွက်ခေါ်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါလေပိုရဲမင်းကြီးရဲ့ဒီခီးစဉ်ရဲ့ဒီမြန်မာပြည်ခီးစဉ်ရဲ့အဓိကရည်ရွယ်ချက်ဆိုရင်ရောဖတ်တဲ့အနေနဲ့ဘယ်လိုရှင်းပြချင်ပါလဲခင်ဗျအဲ့ဒါနဲ့ပတ်သက်ပြီးတော့ပိုရဲမင်းရဲ့သူပါအကြောင်းမြန်မာပြည်လာရလဲဆိုတော့ဒီသူ့ရဲ့ဗီဒီယို message ကသူထုတ်ပြန်ထားပါတယ်သူကိုယ်တိုင်ပြောထားပြီးတော့ပေါ့နော်သူပြောတာကတော့သူရည်ရွယ်ချက်နှစ်ခုကိုပြောတယ်ပေါ့နော်ဒီပထမတစ်ခုကတော့ဒီကက်သလစ်ဘာသာဝင်တွေအတွက်သူလာတယ်ပေါ့သူတို့ယုံကြည်ခြင်းမှာဖျားစခင်ကိုရှိခိုးကိုွယ်ခြင်းမှာသူတို့ပို့ပြီးတော့ခိုင်မာလာအောင်လို့တွေ့ရပြီးလို့ရှိရင်ကက်သလစ်သာသနာရဲ့တရားစကားအတိုင်းဒီလူတွေရဲ့ဂုဏ်သိက္ခာအကြောင်းသင်ကြားပေးတဲ့တရားတော်ဒီလိုရှိရင်ကျွန်တော်တို့နှလုံးသားတွေပေါ့နော်ဆင်းရဲသားတွေနဲ့ချိုးတဲ့သူတွေပေါ်မှာကိုယ်နှလုံးသားတွေဖွင့်ထားကြဖို့အတွက်ဆိုရယ်ဒီဖိတ်ခေါ်တဲ့တရားတော်တွေကိုသူတို့ခိုင်မာတည်ကြည်စေဖို့သူအားပေးခြင်းနဲ့ပေါ့နောက်တစ်ခုကတော့ဒီမြန်မာနိုင်ငံမှာလုပ်နေတဲ့ဒီသဟာစရတိဆောင်ရေးတွေကိုသူတွေနဲ့ဝိုင်းဝန်းပြုလို့ရှိရင်အားပေးခြင်းနဲ့ပြုလို့ရှိရင်အများကောင်းကျိုးဆောင်ရွက်နေကြတဲ့လူတွေပေါ့နော်ဒီ common good တွေကိုလုပ်နေတဲ့အချိန်မှာသူတွေနဲ့ဒါတွေအတွက်ဘယ်လိုမျိုးပူးပေါင်းပို့လို့ရမလဲပေါ့နော်သူတွေနဲ့ဒီပူးပေါင်းဆောင်ရွက်ခြင်းနဲ့ဆက်စံတော့သူထုတ်ပေါ်ပြသဖို့အတွက်လာတယ်ဆိုတော့သူအဲ့လိုသူရဲ့ခီးစဉ်ရည်ရွယ်ချက်ကိုသူထုတ်ပေါ်ပြောထားတာတော့တွေ့ရတယ်များသူပြောမဲ့တရင်စကားတော့တန်လည်းတင်းမြတ်ရေးခွင့်လွှတ်ခြင်းနဲ့ငြိမ်းချမ်းရေးတရင်စကားတွေသူပြောခြင်းပါတယ်ဆိုပြီးတော့သူပြောထားတယ်အဲ့ထဲမှာလည်းနိုင်ငံတကာတရင်ဌာနတချို့ရဲ့ဖော်ပြချက်တွေအရဆိုရင်ဒါရခိုင်ပြည်နယ်မြောက်ပိုင်းမှာလည်းဒီပြိပခါတွေပေါ့လေဖာသာတို့သိထားတယ်လို့ပဲဆိုတော့ဒီဖြစ်နေတဲ့အချိန်မှာပိုရဟမင်းကြီးလာရောက်လည်ပတ်တယ်ပြီးတော့လည်းဘင်္ဂလားဒေ့ရှ်ခီးစဉ်လည်းရှိတော့ကဒီရခိုင်ပြည်အရေးနဲ့ပတ်သက်လို့ရောဗာရီမြတ်ပိုရဟမင်းကြီးအနေနဲ့ပေါ့လေရွေးချက်ရှိနိုင်ဦးမလားခင်ဗျဒီခီးစဉ်ကိုစတင်ပြင်ဆင်တော့ပေါ့နော်ကျွန်တော်လည်းဒီထဲမှာပြင်ဆင်တဲ့ထက်မှလည်းပါဝင်ခွင့်ရခဲ့တော့ပေါ့အဲ့ဒီမှာကကျွန်တော်စတင်ပြီးပြင်ဆင်ခဲ့တာကတော့ဂျွန်လကတည်းကကျွန်တော်စပြီးပြင်ဆင်ခဲ့ကြတယ်ဒီမေလ၄ရက်နေ့မှာမြန်မာနဲ့ဗာတီကန်ကြားမှာတန်တမန်ဆက်စပ်ရေးထူထောင်လဲဆိုတာတရားဝင်ကြေညာတယ်ဂျွန်လထဲမှာပိုရမီမမပြူလာတဲ့ခြင်းနဲ့ဆက်သွေးဆန်တော့ကိုပေါ်ဆောင်ဖို့လည်းကျွန်တော်ဒီဘက်မှာစူးစမ်းနေခဲ့ကြတယ်ဆိုရှင်ဒီဇူလိုင်လထဲမှာပေါ့နော်ဇူလိုင်လ23ရက်နေ့မှာကျွန်တော်တို့ပိုရမီကြီးမြန်မာပြူလာဖို့တဲ့ခီးစဉ်နဲ့စတယ်လို့ပြင်ဆင်ကြတယ်အဲ့လာတဲ့မှာပဲဒီဗာတီကန်အနေနဲ့ကိုယ်စားလေးရောက်လာတယ်ဒီဘက်မှာအစိုးရနဲ့လာညှိတယ်ပေါ့နော်ရမီကြီးလာမယ်အခြေအစင်းတွေဆွေးနွေးတယ်ပယ်မျိုးတွေကိုသွားလည်မလဲဘာတွေလုပ်မလဲစသဖြင့်ကျွန်တော်ဆွေးနွေးကြတယ်ပေါ့နော်အဲ့တော့တရားဝင်ကြီးညာတာကတော့ဩဂတ်စ20နဲ့ရှိရနေ့မှာကြီးညာတယ်ပေါ့နော်ဒါပေမဲ့စီစဉ်တာကတော့ကျွန်တော်ဂျွန်လာကတည်းကစီစဉ်ခဲ့ကြတာအဲ့တော့ဒီပိုရမီရဲ့ခီးစဉ်မှာအဲ့ဒီရခိုင် crisis ကြီးမဖြစ်ခင်ကတော့ဗောနော်အဲ့ prepare ကလည်းမဖြစ်ခင်ကလာဖို့ဆိုတော့ကျွန်တော်စီစဉ်ခဲ့ကြပြီပေါ့လေနော်အဲ့လိုလိုစီစဉ်ခဲ့ကြတယ်မှာပုံရမ်းရဲ့ခီးစဉ်ကတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့သူ့မှာတော့ရည်ရွယ်ချက်ကြီးကြီးတွေတော့မရှိဘူးပေါ့ရခိုင်ကိစ္စကြီးဂျမ်ဘီကြီးရဲ့ခီးစဉ်တော့နှောင်းမသွားဘူးလို့တော့ကျွန်တော်လည်းမျှော်လင့်တာဗောနော်ပြီးခဲ့တဲ့အပတ်ကပဲ Cardinal Charles Bow ကနေပြီးတော့ပိုရမ်းကြီးကိုခီးစဉ်အတွက်မှာရိုဟင်ညာဆိုတဲ့အတုံးနှုံးတွေထည့်မပြောဖို့ရှောက်ထားတယ်လို့လည်းကြားရတယ်ခင်ဗျာဖတ်တာအဲ့ဒီအခြေအနေလေးနည်းနည်းရှင်းပြပေးသေးချင်ပါတယ်ခင်ဗျာโอเคအဲ့ဒီဟာတော့ကျွန်တော်တို့ဘက်ကဘလို့ဖြစ်သွားလဲဆိုရှင်သူဖြစ်ပေါ့နော်ဒီနိုင်ငံကမီဒီယာတွေမှာရှင်းကြတဲ့ချိန်ကျတော့စိုးရိမ်စိတ်ကအလိုအနေနဲ့ဒီမှာရှင်းကြတဲ့ဒီကတိပါတော်တွေထဲမှာစိုးရိမ်စိတ်တွေပေါ်လာဟာတကယ်ပဲသူကိစ္စတွေလာသလားဆိုတဲ့အရာမျိုးတွေပေါ့နော်ဘာကြောင့်လဲဆိုတော့မီဒီယာအရင်ကြီးတာအောင်အရင်ကြီးတော့ရမ်းပြီးခီးစဉ်ပြီးဒီရခိုင်ကိစ္စနဲ့ပဲဆက်ဆက်နေမလားဆိုတော့စိုးရိမ်စိတ်တွေပေါ်လာတယ်အဲ့ချိန်မှာဒီကာရီနယ်အနေနဲ့လည်းဒီကိစ္စအင်မတော်မကဲဆက်တဲ့ဟာဖြစ်တယ်ပြလို့ရှင်သူရဲ့ဒီအနေနဲ့မှုတွေလည်းအများကြီးရှိနေတာပေါ့နော်ချီရှင်းတဲ့နေရာမှာလည်းအများကြီးရှိတော့ဒီမြန်မာပြည်ကလောဆယ်လက်ခံနိုင်ဆိုမရှိသေးတဲ့စကားလုံးတော့မတုံ့မို့သူတွေလည်းချောက်ထားလို့ပဲဖြစ်ဖို့များပါတယ်။ဘာလို့ဆိုတော့ကျွန်တော်အလုံးပြီးရတယ်ပဲမြန်မာနိုင်ငံထဲမှာတော့ဒီကိစ္စနဲ့ပတ်သက်ပြီးဆိုလို့ရှိရင်တော့တော်တော်ဦးဒီအထိမခံနိုင်တဲ့အရာကိစ္စတခုလို့ဖြစ်တယ်ပေါ့နော်။အဲ့တော့သူအနေ
နဲ့ဒီမြန်မာနိုင်ငံထဲမှာတော့ဒီစကားလုံးကိုသုံးနေဆိုတော့အခက်အခဲရှိနေတယ်ဆိုတော့သူတွေတင်ကြတာပဲဖြစ်မယ်လို့ကျွန်တော်လည်းယုံကြည်ပါတယ်အဲ့လိုပဲ။ Cardinal Charles ဘုရားထပ်ပြီးတော့ပေါ့လေပေါ်ရဟမင်းကြီးကိုနိုင်ငံရေးနဲ့ပတ်သက်တဲ့မှတ်ချက်တွေလည်းမမိန်ကြားဖို့ပေါ့လေရှောက်ထားတယ်လို့ကြားရပါတယ်ခင်ဗျာ။အဲ့ဒါရောမှတ်မှာလားခင်ဗျာ။အဲ့ဒါတော့ကျွန်တော်လည်းမကြားမိဘူးဗျ။အထူးဖြင့်တော့သူကနိုင်ငံရေးဆိုတာလေလူမှုရေးစီးပွားရေးပညာရေးစသဖြင့်လည်းရောရှိနေတဲ့ချိန်မှာကြားလို့ရှိရင်တော့ဒီပေါ်ရဟမင်းကြီးသူသွားတဲ့နေရာတိုင်းမှာကျွန်တော်သိတဲ့အတိုင်းပဲဗျာ။သူသွားတဲ့နေရာတိုင်းမှာလူကုန်သိခါကြောင်းသူပြောမယ်လို့ရှင်ချင်းချင်းသာသာသာရှိအောင်နေဖို့အတွက်ဒီတရားမျှတခြင်းတွေတနာကျင်တာတတ်ဖို့အတွက်ဒီချင်းချင်းမျှတာရှိဖို့အတွက်ငြိမ်းချမ်းခြင်းတွေဆိုတော့ဒါတော့ပုံရံပြီးရောက်တဲ့နိုင်ငံတိုင်းမှာသူပြောနေကြတဲ့စကားတွေပေါ့လေအဲ့တော့ဒါတွေကတော့သူတို့ရံပြီးညတော့ပြောမှာပေါ့အဲ့တော့သူတို့ကမှဖြစ်ခဲ့နေတာစီကျွန်တော်မဟုတ်ပဲနဲ့သူနေနဲ့သူရဲ့အရှိမမြင်လာတဲ့ဒီလိုအပ်တဲ့ပြေးကိစ္စတွေတော့သူနေနဲ့ပြောလိမ့်မယ်ထင်တယ်အဲ့တော့ဒီဆရာတော်ကြီးနေနဲ့လည်းနိုင်ငံရေးကိစ္စတော့မပြောပါနဲ့ဆိုတော့တားလိမ့်မယ်လို့ကျွန်တော်တော့မထင်ပါဘူးဖာသာတို့လည်းသိတယ်လို့ပဲလေနိုင်ငံတကာသတင်းဌာနတွေမှာဖော်ပြနေကြတာပေါ့လေကုလသမဂ္ဂအပါဝင်နိုင်ငံကအဖွဲ့အစည်းတွေပြောကြကြရအောင်ဆိုဒီမြန်မာပြည်မှာလူနည်းစုအစ္စလမ်ဘာသာဝင်တွေအပေါ်လူမျိုးတုံးတက်ဖြတ်မှုတွေရှိနေတယ်အထူးသဖြင့်ရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်နေတယ်ဆိုပြီးတော့ဆွဆွဲပြောနေတာတွေရှိတယ်ပေါ့လေဖာသာတို့အနေနဲ့ရောဘယ်လိုမြင်ထားတာရှိပါလဲခင်ဗျာဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီကိစ္စဆိုလို့ကျွန်တော်တယောက်ရဲ့အမြင်ဖြစ်လို့တနိုင်ငံလို့ရဲ့အမြင်ပေါ့နော်ပြုလို့ရှိရင်ကက်သလစ်တင်းတော်နဲ့ဘယ်လိုမြင်လဲလို့မြင်မယ်ဆိုလို့ရှိရင်တော့ကျွန်တော် personally အမြင်ကိုပြောမယ်ဆိုလို့ရှိရင်တနိုင်ငံလုံးမှာတော့တော်ခံယူချက်တော့တူကြတယ်ဒီကိစ္စနဲ့ပတ်သက်လာလို့ရှိရင်ပေါ့နော်အဲ့တော့ဒီနိုင်ငံကဆွဆွဲတော့ကြည့်လဲကျွန်တော်တို့မှာအဲ့လောက်ကြီးပြင်းထန်မှုတော့မရှိဘူးဆိုမှလည်းကျွန်တော်တို့အဲ့လိုနားလဲကြတာပေါ့နော်သူပြင်းလူမျိုးတုံးတက်တာမျိုးတို့ ethnic cleansing တို့စသဖြင့်ဒါကြီးကတော့ကျွန်တော်နေတဲ့တော့လက်မခံပါဘူးအဲ့ဒီစကားလုံးတွေကတော့ဒါတော့မဟုတ်ဘူးပေါ့နော်ဟိုအဲ့လိုသူတို့တို့မှာလဲကျွန်တော်ဘာမှမလုပ်ပါဘူးဆိုမျိုးလည်းမဟုတ်ဘူးတော့အတိုင်းအတာတစ်ခုပြီးတော့ကြံစည်နာကိုရှင်းတဲ့ချိန်မှာထိမိခိုက်မိတာတွေရှိပါလိမ့်မယ်ဒါမှမဟုတ်လည်းအဲ့လောက် level ကြီးပြောလို့ရတော့လည်းများလုံးတယ်ပေါ့လေနော်ဘုဘမှာရှိတယ်ရေခိုင်ဘုဘမှာရှိတယ်ဆိုရှင်လည်းတို့အကျန်းဖက်မှုတစ်ခုကိုကင်ပယ်ဖြည့်ရှင်းတဲ့အလိုမျိုးတွေထိခဲ့တာတွေဖြစ်ပေတယ်လို့ကျွန်တော်လည်းလည်းလို့ပဲနားလဲပါတယ်ဟုတ်ကဲ့ဖတ်တယ်ပမာမှာပေါ့လေဖတ်တာတို့ခရီးရဲ့ဘာသာအပါဝင်ဒီဘာသာကြီးတွေကနေပြီးတော့ဘာသာငယ်တွေပေါ်လွှမ်းမိုးမှုတွေခွဲခြားဆက်ဆံမှုတွေအခုနောက်ပိုင်းမှာရောပိုဆိုးလာသလားပိုပြီးတော့ကောင်းမွန်လာသလားဖတ်တာဘယ်လိုကောက်ချက်ချလို့ရမလဲခင်ဗျာအခုနောက်ပိုင်းမှာတော့တော်တော်ကြီးကိုတက်တာလာလို့ပြောလို့ရပါတယ်ခင်ဗျဥပမာဆိုလို့ရှင်ဟိုမှာဖြားကြောင်တွေစောက်ရှင်လားပုံမှန်တိုင်းလျှောက်ပါဟိုတုန်းကဆိုလို့ရှင်မပတ်စံနေပြီးခိုးကြောင်ကိုပဲစောက်ကြတယ်ပေါ်လာတော့ပြက်နေတိတ်ပေါ်ဖြိုချခံရတာလေကဲထူခံရတာလေအဲ့လိုရှိကြတာပေါ့နော်အခုချိန်ကျလို့ဆိုရင်တို့ဒီဖြီးထားတဲ့ procedure တော့ဘာလို့ဆိုလို့ရှင်ဟုတ်ကဲ့လိုအပ်လို့မို့ပေါ့နော်ဝေကျူကိုဖျားဝေပြုတ်နေရတယ်လိုအပ်လာတယ်ဆောက်ကြမယ်ဆိုလို့ရှင်လေပုံမှန်တိုင်းပဲလျှောက်ပါကောင်းမွန်လျှောက်ပါဒါတော့ဒီလိုအပ်သူစီစီပြီးလို့ရှင်ခွင့်ပြုပေးပါမယ်ဆိုလို့ရှင်ဒီပြောလာတဲ့စကားတိုင်းတော့ကျွန်တော်မှကြားရတယ်အဲ့တော့ဒီပိုးရှုပ်ကွယ်ရှုပ်မလုပ်ကြနဲ့ပေါ့နော်ဘာလို့ရှင်ဒီလက်ထိုးပြီးတော့ဆောက်တဲ့ပုံစံမျိုးတွေမလုပ်ကြနဲ့ပေါ့သူရဲ့ပုံမှန်တိုင်းနှီးလာနိုင်မယ်လို့ဆိုရှင်ခွင့်ပြုပါမယ်ဆိုပြီးတော့ပြောလာတာရှိတယ်ပြောမယ်ဆိုလို့ရှင်လေဒီအပေါ်မှာပတ်သက်တော့တော်တော်လေးတော့ဒီအနေချောင်လဲလို့ပြောလို့ရပါတယ်ဒါပေမဲ့တစ်ဖက်မှာလည်းကျွန်တော်ပြောမယ်ဆိုလို့ရှင်လေဒီမျိုးချေဖွဲ့ဆိုပုံစံမျိုးနဲ့လုပ်နေတဲ့အရာတွေကတော့အတန်တော့တော်တော်ကျေတာပေါ့လေအဲ့ဒါလည်းမြန်မာနိုင်ငံမှာရှိတဲ့လူတွေကိုကိုစားမပြုတ်လို့မျိုးအများပိုင်းနဲ့မပါပါဘူးလူနည်းစုလေးပဲဒါပေမဲ့လို့လည်းသူတို့လူနည်းစုဆိုပေမဲ့အတန်နဲ့ကိုကျေတော့ဟိုတခြားဘာသာတွေပေါ်မှာထိခိုက်တဲ့ပုံစံမျိုးလို့ဖြစ်နေတာပေါ့လေတကယ်တမ်းကျလို့ရှင်လေအဲ့လောက်ကြီးလဲခက်ခဲမှုတွေဒီကြမ်းတမ်းမှုတော့မရှိပါဘူးအဲ့လောက်ကြီးလဲအနေထိုင်ခဲရအောင်ထိတော့လို့တာမျိုးတော့ကျွန်တော်လည်းမချုံပါဘူးပြီးလို့ရှင်ဒီအကြံကုန်မျိုးပါပဲជីជីမန်လေးတွေជីနယ်မျိုးတွေမှာជីជីအခုအချိန်မှာဆိုရင်တော့လူတွေလုံးလက်လက်ကိုယ့်ကိုဖြာဝေပြုတဲ့အချိန်တွေမှာလာတော်လာရေးတွေမှာလာအေးစစ်စစ်တော်လာလုံးချလို့ရလာတာပေါ့နော်အဲ့တော့တော်တော်ကြီးအဆင်ပြေတယ်လို့ပြောလို့ရပါတယ်နောက်ဆုံးနေနဲ့ပေါ့ဖာတာရဲ့အခုပေါ်ဟမင်းကြီးရဲ့မြန်မာပြည်ကြီးစင်ကနေပြီးတော့ဘာသာပေါင်းစုံညီညီရေးပေါ့လေအထူးသဖြင့်ဒီမတူညီတဲ့ဘာသာဝင်တွေအချင်းချင်းကြားလူမျိုးစုအချင်းကြားမှာဒီတဟဇာတစီငင်းငင်းကြီးတို့အတွက်ဘယ်လောက်ထိအထောက်အကူပြုလိမ့်မယ်လို့ဖာတာအနေနဲ့ယုံကြည်ပါလဲခင်ဗျာကျွန်တော်အနေနဲ့ပေါ့နော်ဘာသာစုမြန်မာပြည်အတွက်ပေါ့နော်ဒီပေါ်ဟမင်းကြီးလာခြင်းကကမ္ဘာမြန်မာပြည်ကပါလဲဆိုတော့လည်းမြင်သွားနိုင်ပဲပေါ့နော်အထူးသဖြင့်ကျွန်တော်တို့အနေနဲ့တော့စူးစမ်းပြီးလုပ်နေတာပါလဲဆိုရှင်မြန်မာပြည်ဒီရခိုင်မှာဖြစ်တဲ့ prefer တခုတည်းမဟုတ်ဘူးပေါ့နော်မြန်မာမှာဆိုရင်လူမျိုးပေါင်းစုံရှိတယ်တားစရာပြောင်းစူးစမ်းပြီးနေနေကြတာရှိတယ်ခက်ခဲရုန်းကန်နေရတဲ့အနေအထားတွေရှိတယ်ဒါတွေကိုလည်းကျွန်တော်တို့ကလည်းကမ္ဘာကိုသိစေချင်တယ်ပေါ့နော်အဲ့တော့ပုံရမီလာတဲ့ချိန်မှာကမ္ဘာလည်းမြင်လာမယ်။အော်မြန်မာနိုင်ငံဆိုတာဒီလိုမျိုးတိုင်းရင်းသားပေါင်းစုံနေတဲ့နိုင်ငံတစ်ခုဖြစ်ပါလား။ဘာသာပေါင်းစုံရှိတဲ့နိုင်ငံတစ်ခုဖြစ်ပါလားဆိုတာလည်းကျွန်တော်မြင်စေချင်တယ်။ဖာသာကျေးဇူးအများကြီးတင်ပါတယ်အခုလို့ကျွန်တော်တို့အချင်းပေးပြီးတော့ပြောပြတဲ့အတွက်။ဟုတ်ကဲ့ကျေးဇူးပါခင်ဗျာ။ဟုတ်ကဲ့ကျေးဇူးတင်ပါဒါတော့ပုံရမင်းကြီး Francis ရဲ့မြန်မာနိုင်ငံခရီးစဉ်နဲ့ပတ်သက်လို့ပြောခွင့်ရပုဂ္ဂိုလ် Father ဆိုးနိုင်ကိုကျွန်တော် RFA အဖွဲ့သားကိုကျော်ကျော်ဆက်သွယ်မိပြန်တင်ပြခဲ့တာပါ။ဒီစဉ်ခုတော့ကျွန်တော်တို့ဒီသတင်းတူရပိုင်းတင်ပြရအောင်နော်။ဟုတ်ပါပြီခင်ဗျာ။အထင်းသိမ်းခံထားရတဲ့မကွေးကျောင်းတိုက်စီကတော့ဥပမောက္ခပြန်လုပ်ဖို့နဲ့သင်ခန်းပြန်ဝတ်နိုင်ဖို့အတွက်ကိုဆရာတော်မှုကိုကိုကြီးစောင့်ရှောက်သူများအဖွဲ့ကရန်ကုန်မြို့က City Star Hotel မှာဒီကနေ့သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ဆရာတော်ဥပမောက္ခဟာပြည်မှုကျူးလွန်ထားသူမဟုတ်ပဲဥပဒေနဲ့အညီဆောင်ရွက်ခဲ့
အဖြစ်လို့အာမခံပေးပြီးထူးခြေခွင့်ပေးတင်တယ်ဆိုတဲ့အကြောင်းကိုနိုင်ငံတော်သမရနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ပြည်တော်စုတရားသူကြီးချုပ်နဲ့ပြည်တော်စုရှင်းနေချုပ်တို့စီတင်ပြသွားမယ်လို့ဆရာတော်ရဲ့မိသားစုဝင်ဦးအောင်မြင်ကသတင်းစာရှင်းလင်းပွဲမှာမြစ်တာရက်ခံတောင်းဆိုလိုက်ပါတယ်နိုင်ငံတော်အကြီးညိုပြတ်ပြင်မှုကိုကျွလွန်ခဲ့ခြင်းမရှိကြောင်းဆိုတဲ့သတင်းများနိုင်ငံတော်ဓမ္မတာနိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်ပြည်တော်စုတရားသူကြီးချုပ်စသည်များထံအထိရောက်ရှိပြီးအထူးအပြည့်ဆရာတော်ပြန်လည်လွတ်မြောက်ရေးသင်္ကန်းပြန်ဝတ်နိုင်ရေးကိုအများဆုံးအကောင့်ထဲပုံပေးကြပါရန်နိုင်ငံတော်ဓမ္မတာနှင့်တကောတာဝန်ရှိသူများထံမေတ္တာရက်ခံသင်ပြတောင်းဆိုလိုက်ပါရခင်ဗျာဆရာတော်ဥပမောက်ခောက်ကိုဖမ်းဆီးတော့အဖြစ်ပြက်တွင်2016ခုနှစ်ဧပြီလ18ရက်နေ့ကအမေရိကန်တိုင်ယုံရှိမှာပြလုပ်ခဲ့တဲ့ဆန္ဒပြပွဲရုပ်သံဖိုင်တွေကိုလည်းအဲ့ဒီသတင်းစာရှင်းလင်းပွဲမှာပြသခဲ့ပါတယ်ဆရာတော်ဥပမောက်ခောက်ကိုဒီလ12ရက်နေ့ကငင်းစုစီဥပဒေပုံမှန် 19 နိုင်ငံတော်အကြီးညိုပြတ်စင်ပုံမှန် 905 ခါခွေလို့နဲ့တရားဆွဲပြီးဖမ်းဆီးလူဝလဲခဲ့တာပါသူ့ကိုပြီးခဲ့တဲ့14ရက်နေ့ကကမာယုံမြို့နယ်တရားရုံးမှာပထမဆုံးအကြိမ်ရုံးထုတ်ခဲ့ပါတယ်အဲ့ဒီမှာငင်းစုစီပုံမှန် 19 အတွက်အာမခံရပါမယ်ပုံမှန် 905 ခါခွေအတွက်ကိုတော့အာမခံမရခဲ့ပါဘူးအမေရိကန်တန်ယုံရှိမှာဆန္ဒပြတဲ့အတွက်ကြောင့်မျိုးချစ်ရဟန်းပြည်များတမကဆိုတဲ့အဖွဲ့ကဆရာတော်ဦးသူစိတ်သားနဲ့ဦးညာနာဓမ္မတို့ကိုလည်းကမာယုံမြို့နယ်တရားရုံးကဖမ်းဝရမ်းထုတ်ထားပါတယ်ခင်ဗျာမွန်ပါတီတခုလည်းမပေါင်းစင်နိုင်သေးတာကြောင့်ကော့ကရစ်မြို့နယ်ကမွန်မျိုးသားပါတီခေါင်းဆောင်တွေနဲ့မွန်ဒေသလုံးဆိုင်ရာဒီမိုကရေစီပါတီခေါင်းဆောင်တွေဟာမူလပါတီတွေကနေဒီကနေ့နှုတ်ထွက်ခဲ့ကြပါတယ်ပါတီတခုတည်းဖြစ်မနေပဲအချင်းချင်းမုန်းနေကြတော့နှစ်ပါတီလုံးကထပ်ပိုင်းခေါင်းဆောင်တွေနှုတ်ထွက်လိုက်တယ်လို့ကော့ကရစ်မြို့နယ်မွန်မြူသားပါတီဥက္ကဋ္ဌနိုင်ပါလီကပြောပါတယ်။ဟုတ်ကဲ့ဟုတ်ကဲ့မနေ့ကနှုတ်ထွက်လိုက်ရတယ်ကျွန်တော်မွန်မြူသားပါတီနဲ့အဲ့ဒီဒေသလုံးဆိုင်ရာနဲ့လေစပေါင်းပြီးတော့နှုတ်ထွက်တယ်။ပါတီလည်းမဖြစ်တော့ယူအမနေရတာပါတီခွဲနေတော့ကိုချင်းချင်းလည်းမုန်းရတဲ့တဖြစ်နေတော့နားလိုက်တယ်နောက်တစ်ချက်နိုင်ငံရေးအခြေအနေပြန်ကြည့်တော့နောက်ဆက်စစ်မဘလို့လာမယ်သူတပါရီဖြစ်ရင်ကျွန်တော်တက်လို့တာပဲကျွန်တော်စီစီဖွဲ့နဲ့စီစီဖွဲ့ဒီမွန်မျိုးသားပါတီမဆိုရင်ပုံစံတော့ပဲလေနည်းနည်းပါပဲကြာနော်မနေ့ကကော့ကရစ်မျိုးနယ်မှာရှိတဲ့မွန်မျိုးသားပါတီနဲ့မွန်ဒေသလုံးဆိုင်ရာဒီမိုကရေစီပါတီထိပ်ပိုင်းခေါင်းဆောင်တွေတွေ့ဆုံခဲ့ပြီးနှစ်ပါတီလုံးကမြို့နယ်ပါတီခေါင်းဆောင်တွေနှုတ်ထွက်ဖို့သဘောတူညီခဲ့တာလို့နိုင်ပါလီကပြောပါတယ်ကော့ကရစ်မြို့နယ်မွန်မြူသားပါတီကမြို့နယ်ဥက္ကဋ္ဌအပါအဝင်ကော်မတီဝင်တွေစုစုပေါင်း36ဦးရဲ့နှုတ်ထွက်စာကိုပါတီဗဟိုကူဒီကနေ့တင်လိုက်တယ်လို့လည်းသိရပါတယ်။မွန်ဒေသလုံးဆိုင်ရာဒီမိုကရေစီပါတီဘက်ကဆက်သွယ်မြင်းမြန်းမှုစူးစမ်းခဲ့ပေမဲ့ဖုံးပိတ်ထားတာကြောင့်ဆက်သွယ်လို့မရခဲ့တဲ့အတွက်နှုတ်ထွက်တဲ့အရေးအတွက်ကိုအတိအကျမသိရသေးပါဘူး။2016နိုဝင်ဘာလတုန်းကလည်းမွန်မြူသားပါတီဘိုးကော်မတီအဆင့်2ဦးနဲ့ကော့ကရစ်မြို့နယ်ကမွန်မြူသားပါတီမြို့နယ်ကော်မတီဝင်3ဦးဟာမွန်နိုင်ငံရေးပါတီခေါင်းဆောင်တွေအပေါ်မှာယုံကြည်မှုမရှိလို့ဆိုပြီးတော့နှုတ်ထွက်ခဲ့ကြပါတယ်ဒီသတင်းကိုအရက်ဖေးသတင်းတော့ကိုကျော်လွင်ဦးပြပို့တာပါကချင်ပြည်နယ်ဗမော်ခရိုင်ကစစ်ဘေးဒုက္ခသည်84ယောက်ကိုမန်စီမြို့နယ်မန်ခန်ရီခူဂျွာနီကတံပိုးနဲ့အင်ယာမှာနေရာချထားပေးပြီးပြည်နယ်လူမှုရေးဝန်ကြီးဦးဆောင်တဲ့အဖွဲ့ကမနေ့ကထောက်ပံ့ရေးပစ္စည်းတွေပေးအပ်ခဲ့ပါတယ်စစ်ဘေးဒုက္ခသည်မိသားစု18ခုကသူတို့ရဲ့ဆန္ဒအလျောက်အဲ့ဒီတံပိုးနဲ့အင်ယာမှာနေထိုင်လိုတယ်ဆိုတဲ့အတွက်အစိုးရကရွှေပြောင်းနေရာချထားပေးတာလို့ဗမော်ခရိုင်ကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဦးစီးဌာနဦးမြင့်ထေးကပြောပါတယ်။မိမိနေရာကိုလည်းမပြောင်းတော့ဘူး။တံမိုးနေအရာမှာတကယ်ပြောင်းမယ်ဆိုသူတို့ဆန္ဒလောက်ဒါပြီးလျှောက်လာတင်ပြီးစစ်စစ်ပြီးတော့မှတကယ်ပြောင်းမယ်ဆိုတဲ့လူတွေကိုပဲကျွန်တော်တို့က18ရက်ဆောင်တပြီးတော့မှပြောင်းရွှေ့ထားပေးတာ။လူဦးရေ84ဦးရွှေပြောင်းအိမ်တော်စု18စုတို့ကချင်ပြည်နယ်ဆွေးအဖွဲ့ရတော့စာအိတ်20အနည်းတွေလည်းပါသေးတယ်။နောက်ကျွန်တော်တို့ကယ်ဆယ်ရေးနဲ့ပြန်လည်နေရာချတာဦးစီးဌာနကယ်ဆယ်ပစ္စည်း6မျိုးဆံမုံးငွေ9ရက်စာလူဦးရေ84ဦးအတွက်3,6400ကျစ်ချင်ဒီရလည်းသူတို့ပစ္စည်းတွေလူတယ်။ပညာရေးကြတော့သူတို့ကြောပုံးအိမ်နဲ့စာအုပ်တွေလူတယ်။အခုရွှေပြောင်းကြတဲ့ဒုက္ခသည်တွေဟာမန်စီမြို့နယ်နန်းလင်းပါ၊မုံတိန်ပါ၊မန်ကောစတဲ့နေရာတွေကနေဗမော်မြို့ဖန်ကားကုန်းကယ်ဆယ်ရေးစခန်းဗမော်မြို့နယ်ရေခူမန်ခန်ရွာတွေကဆွေမျိုးသားချင်းတွေရဲ့အိမ်တွေမှာခုံလုံးနေကြတဲ့ကချင်တိုင်းရင်းသားတွေအများစုဖြစ်ပါတယ်။မန်ခန်ရေခူးရွာအနီးကတံပိုးနဲ့အင်ယာ88လုံးကို2015-2016ခုနှစ်ဘန်နာနှစ်မှာကျေးလက်ဒေတာဖွံ့ဖြိုးရေးဦးစီးဌာနကတိစောက်ထားတာပါ။မနေ့ကစပြီးပြောင်းရွှေ့လာတဲ့မိသားစုတွေကိုပြည်내အစိုးရအဖွဲ့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချတိုင်းဝန်ကြီးဌာနကြက်ချင်းကြီးပညာရေးဌာနစတဲ့ဌာနဆိုင်ရာတွေကစံမိသားစုအသုံးဆောင်ကြောင်းသုံးစာအုပ်အနည်းငယ်တွေထောက်ပံ့ခဲ့ပါတယ်။ကချင်ပြည်နယ်ကအစိုးရအုပ်ချုပ်ရေးနယ်မြေအတွင်းကယ်ဆယ်ရေးစခန်းအလုံးပေါင်း90ကျော်ရှိပြီး
ိုက်စခန်းတွေမှာစစ်ဘေးဒုက္ခသည်4000ဝန်းကျင်ခိုးလုံနေတာဖြစ်ပါတယ်ဒီသတင်းကို RFA သတင်းတော့ကိုကျော်မျိုးမင်းပေးပို့တာပါခင်ဗျာရခိုင်ပြည်နယ်မှာအကောင့်ထက်ဖော်ဖို့ကြိုးပမ်းနေတဲ့ကျောက်ဖြူအထူးစီးပွားရေးစုံစီမံကိန်းနဲ့ပတ်သက်ပြီးကျောက်ဖြူအထူးစီးပွားရေးစုံစီမံကိန်း၏အခွင့်အလမ်းနဲ့စိန်ခေါ်မှုများလို့အမည်ပေးထားတဲ့အစီရင်ခံစာတစ်စောင်ကိုကျောက်ဖြူကျေးလက်ဒေသဖွံ့ဖြိုးရေးအသင်းကဒီကနေ့ထုတ်ပြန်ခဲ့ပါတယ်ဒေသခံတွေရဲ့အခွင့်အရေးကိုအလေးထားတဲ့ဖွံ့ဖြိုးရေးစီမံကိန်းတစ်ခုဖြစ်လာဖို့ရည်ရွယ်ချက်နဲ့ဒီအစီရင်ခံစာကိုထုတ်ပြန်လာလို့ကျောက်ဖြူကျေးလက်ဒေသဖွံ့ဖြိုးရေးအသင်းနဲ့ညှိနှိုင်းရင်းမှုဦးထွန်းကြည်ကပြောပါတယ်ဒီသူစီဘောရေးဆောင်ကြီးဆောက်လာပြီဆိုလို့ရှိရင်ဒီမှာရှိနေတဲ့မြေကျောင်းတစ်ချောင်းလောင်းနေတဲ့ဒီရေလောက်သားတွေရဲ့အခွင့်အရေးတွေပေါ့နော်အဲ့ဒါမျိုးတွေကိုကျွန်တော်တို့ကအဓိကထောက်ပြပြီးတော့ဒီကြောက်ဖြူသူစီဘောရေးဆောင်ကြီးဆောက်လာလို့ရှိရင်အဲ့လိုလုံးခွင့်ရရှိဖို့ခံရမှုကိုတခြားဒီဒေသမှာရှိနေတဲ့ဒီဒေသခံတွေရဲ့မြေယာပိုင်ဆံမှုဒလိစီရဲ့တွေကိုအသိမှတ်မပြုတာမျိုးတို့ပေါ့နော်အဲ့လိုဟာတွေကိုအဓိကကျွန်တော်တို့ရေးပြီးတော့ဒီမှာရှိနေတဲ့လူတွေရဲ့အခွင့်အရေးကိုအခြေခံတဲ့ဖွံ့ဖြိုးရေးစီမံကိန်းကြီးဖြစ်လာဖို့ကျွန်တော်တို့ရည်ရွယ်တယ်ပေါ့နော်ကြရီစီခံစာကိုကျောက်ဖြူဟိုတယ်မှာအခမ်းအနားကျင်းပပြီးထုတ်ပြန်ခဲ့တာဖြစ်ပါတယ်။ကျောက်ဖြူသူစီဘောကြီးဆောင်ဟာဒေသဖွံ့ဖြိုးရေးနဲ့အလုပ်ကိုင်အခွင့်အလမ်းရရှိရေးတဲ့တရုတ်နိုင်ငံအတွက်စီရေးအရာရောအရပ်ပဲဆိုင်ရာမှာပါအဓိကအသုံးချနိုင်မယ့်စီမံကိန်းဖြစ်နေတာကိုတွေ့ရတယ်လို့ဒီနေ့ထုတ်ပြန်တဲ့စီခံစာမှာရေးသားဖော်ပြထားပါတယ်။တော်ဘောထောင်ွေပိုင်လိုင်းမစတင်မီကသက်ဆိုင်ရာအာဏာပိုင်တွေနဲ့စီမံကိန်းအကောင့်ထက်ပေါ်တဲ့ကုမ္ပဏီတွေကအလားတူဒေသဖွံ့ဖြိုးရေးနဲ့အလုပ်ကိုင်အခွင့်အလမ်းတွေရရှိမယ်လို့ပြောဆိုခဲ့ကြပေမဲ့လက်တွေ့မှာအပြောအတိုင်းဖြစ်မလာသလိုညီယာဆုံးရှုံးမှုနဲ့အခွင့်အရေးချိုးဖောက်မှုတွေသာကျွံ့တွေ့ကြရတာကြောင့်ဒေသခံတွေကြားမှာယုံကြည်မှုနှိမ့်ပါနေကြတယ်လို့လည်းဖော်ပြထားပါတယ်။စီမံကိန်းကြောင့်ပေါ်ပေါက်လာတဲ့ဆိုးရိုးတွေကိုကာကွယ်ဖို့မြန်မာနိုင်ငံမှာဥပဒေတွေအလုံးလောက်ရှိမနေသေးကြောင်းပညာရှင်တွေကထောက်ပြထားကြတဲ့အတွက်ဒေသခံပြည်သူလူထုကိုအကျိုးပြုမဲ့ရင်းနှီးမြှုပ်နှံမှုမူဝါဒနဲ့ဥပဒေတွေကိုပြဋ္ဌာန်းပြီးမှသာအကောင့်ထက်ဖော်တင်ကြောင်းလည်းအဲ့ဒီအစီအစဉ်မှာအကြံပြုထားပါတယ်။ဒေသခံတွေမြို့ဖက်ကယုံကြည်မှုအရာလောက်ကင်စားတော့လာတဲ့တိုးတောင်တဲ့စကြက်မြေတွေကိုပတ်စံခွင့်ပေးဖို့နဲ့စီမံကိန်းကရရှိလာတဲ့ဗန္ဒံငွေတွေကိုပြည်သူကိုပွင့်လင့်မြင်သာစွာအသိပေးထုတ်ပြန်ပြီးဓာတ်ရိုက်ထိခိုက်နစ်နာတဲ့ဒေသအတွက်တိသမူဝါဒတစ်ခုထားရှိဖို့စတဲ့အချက်ဆယ်ချက်ကိုလည်းအစီရင်ခံစာမှာအကြံပြုတိုက်တွန်းထားပါတယ်။ကျောက်ဖြူအထူးစီဝါရေးစုံစီမံကိန်းမှာရင်းနှီးစိတ်ကမ်းနှစ်ခုနဲ့စမှုစုံစီမံကိန်းတွေပါဝင်ပြီး2018ခုနှစ်အစောပိုင်းမှာစတဲ့အကောင့်ထဲပို့ဖို့မျှော်မှန်းထားတယ်လို့လည်းသိရပါတယ်။ဒီတဲ့င်းကိုအားဖြည့်တဲ့င်းတော့ကိုမင်းသိအောင်ပြပို့တာပါစကိုင်းပြရွေးတခြားမှာရှိတဲ့မြို့တွေကိုတရုတ်နိုင်ငံကငလျင်ပညာရှင်တွေနဲ့မြန်မာနိုင်ငံကမိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနတို့ပူးပေါင်းပြီးနိုဝင်ဘာလ15ရက်နေ့ကနေ24ရက်နေ့ထိမြန်ငလျင်ဆိုင်ရာစမ်းစစ်လေ့လာခဲ့ပါတယ်စကိုင်းပြရွေးကျော်တခြားမှာရှိတဲ့တပိတ်ချင်းမြို့အပါဝင်မန္တလေးစကိုင်းနေပြီးတော့တောင်ကိုဖြူပဲခူးရန်ကုန်စတဲ့မြို့တွေမှာငလျင်ဆိုင်ရာစမ်းစစ်လေ့လာနေတာလို့မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနလက်ထောက်ညွှန်ကြားမှုဒေါက်တာရေမျိုးမင်းထွေးကပြောပါတယ်။ဒီကလေးစားကြတိတိကြကြခံမလို့မရဘူးကောနော်။မရတော့အခါကျတော့သူ့ရဲ့အင်နိုင်ဂျီကိုတက်ချက်ချင်းအားကျင်းအပြင်ညာဆိုရင်တော့ဘယ်နှစ်ဘလောက်အတွင်းမှာပြန်ပြီးကြောပြန်လာနိုင်လဲ။ပုံညာဆိုရင်တော့နှစ်ဘလောက်မှာကြောပြန်လာမယ်ဒါမျိုးပေါ့နော်။အဲဒါမျိုးကိုသိနိုင်သိနိုင်ဖို့ရတဲ့အခုလိုမျိုးဖြစ်နိုင်ဒီပုံပေါင်းလေးလာထားကြခြင်းပေါ့။ရင်းနေပြီးရောပါပြီ။ဘယ်နည်းဒီကိုပုံပေါ်ဆောင်ရွက်နိုင်မှာဖြစ်တာ။စကားပြရွတခြားမှာငလျင်နောက်ထပ်ပဲအချိန်လောက်ပြန်လှုပ်နိုင်တယ်ဆိုတာကိုလေ့လာမယ်ဆိုရင်အခုတွေ့ရှိရတဲ့နေရာတွေအချက်လက်တွေကိုပြန်ပြီးအသုံးပြုနိုင်မှာဖြစ်တယ်လို့ဒေါက်တာရင်မျိုးမင်းထွေးကပြောပါတယ်။လက်ရှိမှာသခိုင်းပြည့်ရွေးကဘလို့အခြေအနေမှာရှိနေလဲ။အင်းဝအနီးတဝက်1839ခုနှစ်ကငလျင်လှုပ်ခဲ့ပြီးတဲ့နောက်အခုပြည့်ရွေးအခြေအနေကဘလို့ရှိလဲ။သခိုင်းမှာဆိုရင်1956ငလျင်လှုပ်ခဲ့ပြီးတဲ့နောက်ပိုင်းအခြေအနေဘလို့လဲဆိုတာတွေမြို့အလိုက်လေးလာစမ်းစစ်နေတယ်လို့ဒေါက်တာရင်မျိုးမင်းထွေးကပြောပါတယ်။အခုလက်တော်မှာတော့တပိတ်ချင်းမြို့မန္တလေးသခိုင်းအင်းဝါတို့မှာလေးလာစမ်းစစ်ပြီးပြီလို့လည်းဆိုပါတယ်။အဲဒီသခိုင်းပြည့်ရွေးတခြားမှာရှိတဲ့မြို့တွေကတပိတ်ချင်းမြို့မှာ2012ခုနှစ်နိုဝင်ဘာလကအင်းအားပြင်းငလျင်လှုပ်ခဲ့တဲ့အတွက်လူတွေတေဆုံးထိခိုက်ဒဏ်ရာရတာရှိခဲ့ပြီးစာတင်ကြောင်းယုံနဲ့အိမ်တွေအများပြားလည်းပျက်စီးဆုံးရှုံးခဲ့ပါတယ်။ဒီသတင်းကို RFA သတင်းတော်မတ်သက်စုအောင်ပေးပို့တာပါခင်ဗျာ။လူရင်းကြတွေဟာအနာပိုင်းတွေပံမှုကူညီထားတဲ့စနစ်ဆိုးထဲမှာပြိမိနေပြီးအသားအရောင်နဲ့လူမျိုးရေးခွဲခြားဆက်ဆံခံရတဲ့အခြေအနေကိုရောက်ရှိနေတယ်လို့Amnesty International လို့ခေါ်တဲ့အပြည်ပြည်ဆိုင်ရာလူညင်းချမ်းသာကွင်အဖွဲ့ကဒီကနေ့ပြောလိုက်ပါတယ်။အမိုးမဲ့လှောင်ရင်လို့အမည်ရတဲ့စစ်တပ်တစ်စောင်းကိုလည်းအရင်ဖွဲ့ကထုတ်ပြန်လိုက်ပြီးအဲ့ဒီထက်မှမကြာခင်ကဖြစ်ပွားခဲ့တဲ့ရခိုင်ပြည်နယ်မှာလူညင်းကြတွေအကြမ်းဖက်ခံရမှုတွေကိုပြုစုထားတာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ။ရခိုင်ပြည်နယ်ကအိမ်တွေစီနေရွှေ့ပြောင်းရသူတွေကိုအောင်အောင်မြင်မြင်ပြန်ပို့တာမြင်တွေ့လို့တယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံကိုရောက်နေတဲ့အမေရိကန်လွှတ်တော်အမတ်များကိုယ်စားလှယ်အဖွဲ့ကမနေ့ကပြောလိုက်ပါတယ်။လူငယ်ပြည်ထနာကိုအမေရိကန်ပြည်တော်စုတဲ့နိုင်ငံတကာကလေးထားတဲ့အနေနဲ့ဘင်္ဂလားဒေ့ရှ်ကိုလာခဲ့တာလို့ကိုယ်စားလှယ်အဖွဲ့ကောင်းဆောင်အထက်လွှတ်တော်မှ
Jeffrey Allen McLean ကပြောပါတယ်ဒုက္ခသည်တွေအရေးဝန်ကြီးချုပ်ရှိတ်ဟာဇီနာအစိုးရဆောင်ရွက်ချက်တွေကိုချီးကျူးတဲ့အကြောင်းဘင်္ဂလားဒေ့ရှ်နိုင်ငံသားရဲ့ဝန်ကြီးမာမုတ်အလီနဲ့တွေ့ဆုံတဲ့အချိန်မှာ Mr. McLean ကပြောလိုက်တာပါတိုင်းနဲ့ချီတဲ့ဒုက္ခသည်တွေကိုလူသားချင်းစာနာတဲ့အကူအညီပေးထားတာကိုလည်းအကျေးဇူးတင်တယ်လို့ဘင်္ဂလားဒေ့ရှ်အစိုးရကိုပြောလိုက်ပါတယ်အစည်းအဝေးအတွင်းမှာရိုဟင်ဂျာဒုက္ခသည်တွေကိုစောစီးစီးလုံလုံချုံချုံပြန်ပို့ဆောင်ဖို့မြန်မာအစိုးရကိုဖိအားပေးဖို့လည်းနှစ်ဖက်သဘောတူကြတယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံသားရဲ့ဝန်ကြီးဌာနရဲ့ကြေညာချက်မှာဖော်ပြထားပါတယ်။ဒီသတင်းပတ်ကုန်ပိုင်းမှာမြန်မာနိုင်ငံကိုတွားရောက်တဲ့အခါမှာဒုက္ခသည်ပို့ဆောင်ရေးသဘောတူညီချက်လက်မှတ်ရေးထိုးဖို့မျှော်လင့်ရတယ်လို့လည်းဘင်္ဂလားဒေ့ရှ်နိုင်ငံသားရဲ့ဝန်ကြီးကပြောပါတယ်ခင်ဗျာ။ထိုင်းနိုင်ငံမှာထိမ့်သိမ်းထားတဲ့တရုတ်ပြည်ကဝီဂါမွတ်စလင်20ဟာထိမ့်သိမ်းစခန်းကနေပြီးတော့ထွက်ပြေးသွားကြတယ်လို့ထိုင်းရာရှိတွေကပြောပါတယ်။မညီမသက်တွေဖြစ်နေပြီးလူတွေရာနဲ့ချီသီးဆုံးခဲ့ရတဲ့တရုတ်ပြည်နောက်ပိုင်းရှင်ဂျန်ပြည်နယ်ကတူရကီစကားပြောဆိုတဲ့ဝီဂါမွတ်စလင်အချို့ဟာကျိုးဝတ်ထွက်ခွာလာကြပြီးအရှိတောင်အစားကနေပြီးတော့တဆင့်တူရကီကိုသွားဖို့ကြိုးစားကြပါလေ။အဲ့ဒီထက်ကဝီဂါမွတ်စလင်200ကျော်ကိုထိုင်းနိုင်ငံမှာ2014ခုနှစ်မှာဖမ်းဆီးမိခဲ့ပြီးမလေးရှားနယ်စပ်ဆောင်ကလခရိုင်ကထိန်းသိမ်းရေးစခန်းတစ်ခုမှာထားခဲ့ပါလေ။သူတို့ကတူရကီနိုင်ငံသားတွေဖြစ်သူတူရကီကိုပို့ပေးဖို့တောင်းဆိုခဲ့ကြပေမဲ့ထိုင်းအာဏာပိုင်တွေက2015ခုနှစ်ဇန်နဝါရီလမှာသူတို့တဲကလူ100ကျော်ကိုတရုတ်ပြည်ပြန်ပို့ခဲ့လို့လူ့အခွင့်အရေးအဖွဲ့တွေအပါအဝင်နိုင်ငံတကာကပြစ်တင်ရှုတ်ဆက်ခဲ့ကြပါလေ။ကျရှိနေသူခွေကလူတွေက25ဦးဟာဥကျအပိုင်းစားတွေနဲ့စောင်းတွေကိုအသုံးပြုပြီးထိန်းသိမ်းရေးစခန်းကနေပြီးတော့ထွက်ပြေးကြရမှာ9ဦးကိုပြန်လည်ဖမ်းမိခဲ့ပေမဲ့လူ20လွတ်မြောက်နေတယ်လို့လည်းထိုင်းကျတပ်ဖွဲ့ကပြောပါတယ်။ကမ္ဘောဒီးယားနိုင်ငံမှာဝန်ကြီးချုပ်ဟွန်ဆန်အစိုးရရဲ့တရားရုံးချုပ်ကဖျက်သိမ်းလိုက်တဲ့ကမ္ဘောဒီးယားမျိုးသားကယ်တင်ရေးပါတီ CNRP ရဲ့ရွေးကောက်ခံကောင်စီတွေကသူတို့ရဲ့တာဝန်တွေကနေနှုတ်ထွက်ခဲ့ကြပါတယ်။ CNRP ရဲ့ခေါင်းဆောင်ဆမ်ရင်စီပြည်ပကိုတင်းရှောင်နေရပြီးသူ့နေရာအစားတာဝန်ယူခဲ့တဲ့ကင်ဆော့ခါဟာလည်းနိုင်ငံတော်တစ္ဆာဖောင်းမှုနဲ့ဆွဆွဲချက်ခံရပြီးအကျဉ်းချခံရပါပဲပါတီရဲ့ရွေးကောက်ခံကိုယ်စားလှယ်138ဦးကိုလည်းတရားရုံးကနိုင်ငံရေးလုပ်ခွင့်5နှစ်ပိတ်ပင်လိုက်ပါတယ်ကမ္ဘောဒီးယားနိုင်ငံမှာနှစ်30ကျော်ကြာအာဏာယူထားတဲ့ဝန်ကြီးချုပ်ဟွန်ဆန်ဟာလာမယ့်နှစ်မှာကျင်းပမယ့်ရွေးကောက်ပွဲကိုဝန်ရောက်အောင်မှာဖြစ်လို့အဓိကအတိုက်ခံပါတီဖြစ်တဲ့ CNRP ကိုဖျက်သိမ်းလိုက်တာပါပြည်ပရောက် CN ပါတီပါတီဝင်တူဦးကတော့မကြခင်ရှည်ရေးအတွက်ဆောင်ရွက်ကြမဲ့အစီအစဉ်နဲ့ပတ်သက်ပြီးပါတီအရာရှိတွေပြီးခဲ့တဲ့စနေတနင်္ဂနွေကပြည်ပမှာဆွေးနွေးခဲ့ကြတယ်လို့ပြောပါတယ်ခင်ဗျာဂျပန်နိုင်ငံအနေနဲ့ခုလင်ခွင့်တောက်ခံသူတွေကိုပို့ပြီးတော့များများခွင့်ပြုပေးဖို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမြင့်ကြီးဆုံးကတက်တွန်းလိုက်ပါတယ်ဒီနှစ်ပထမနှစ်ဝယ်အတွင်းဂျပန်နိုင်ငံကလက်ခံခဲ့တဲ့ဒုက္ခသည်3ဦးသာရှိခဲ့ပါတယ်ပြီးခဲ့တဲ့2018ခုနှစ်ကလည်းခုလင်ခွင့်ဆောက်ထားသူတောက်တောင်းရရှိခဲ့ရာမှာ28ဦးကိုသာလက်ခံခဲ့ပါတယ်ခင်ဗျာသတင်းဒုတိယပိုင်းကတော့ဒီလောက်ပါပဲခင်ဗျာကျွန်တော်တို့အစားတာအားဖြင့်ကဆက်လက်ပြီးတော့ထုတ်လွှင့်နေပါလေ။အဲကိုယ်နဲ့လေအခုတော့ကျွန်တော်တို့အပတ်စဉ်အစီအစဉ်တွေပဲအဲ့လျှောက်ပြီးဆိုတော့နောက်ဆုံးကဂျမ်းဘုံကဏ္ဍထုတ်လိုက်အောင်နော်။ဟုတ်ကဲ့ပါဦးသစင်။ကိုကလည်းဘာမှတတ်နိုင်တာမဟုတ်တော့ရေးရရမပြောတတ်ပါဘူး။ကို့အစိုးရအဖွဲ့ကြီးလည်းတုတ်ပြီးတုတ်ပြဖြစ်နေတာမြင်မကောင်းရှုမကောင်းပါပဲတဲ့။အသေးစိတ်ကိုဆက်ပြီးနားဆင်နိုင်ပါပြီခင်ဗျာ။ဟုတ်ပါပြီ။ရရှိလို့လောကကြီးလောကကြီးနောက်တစ်မျိုးပြောင်းပြောရရင်လောကကြီးပါအဲ့ဒါကျမ်းမလို့နိုင်ငံအကြောင်းပြောရင်လောကကြီးလို့မပြောနဲ့လောကကြီးပါလို့ပြောမှမှန်ပေသိလားခက်ဆက်ဆက်ဟိုတာကီဝင်ကန်ရစာငယ်ကစလိုက်တဲ့ဇာလံအခုထိကိုမဆုံးနိုင်ဘူးကြားဘူးမှာပေါ့ကန်ရစာကြီးကန်ရစာငယ်ဖျားတဲပြိုင်ရတာအကူကဥပ္ပေပါရီနဲ့တတ်တရရတဲ့အငယ်ကပြီးစလွဲအလွယ်ရဝါလီတလေးနဲ့တေအငယ်နိုင်နေဆိုပြီးထိနှံရသွားတာအဲ့ဒီကံညာစာငယ်ရဲ့အမွေကိုရထားကြသလားမသိပါဘူးခက်ဆက်ဆက်တော်ကြီးမတော်ကြီးကောင်းကြီးမကောင်းကြီးမစင်စားတော့ဘူးပြီးစလွဲလှုပ်လိုက်လိုက်ကြတာအကျင့်ကအယူကိုဆွဲလို့မိတန်းတွေရှည်လွန်းကုန်တယ်ဘဘကြီးဦးမှုခက်ကစပြောရအောင်ညများမဟုတ်ပါဘူးလူကြီးသူမတွေစီကကြားဘူးထားတာတစ်ခုပဲပြောမယ်ဟိုမြမစွဲစုံညာကြီးတွေရှိတယ်မဟုတ်လားအဲ့ဒီညာကြီးတွေပြည်စုလုံးကဘဘကြီးဦးမှုကဝန်ကြီးချုပ်လေဝန်ကြီးချုပ်ဆိုတော့ပါဝါအာဏာအပြည့်ရှိတာပေါ့အဲ့ဒီပါဝါအာဏာနဲ့ပညာရှိတွေကိုခိုင်းတာပေါ့ခိုင်းတာကရိုးရိုးဆိုရင်မပြောပါဘူးခုဟာကဘယ်နှစ်အပြည့်ဘယ်လအပြည့်ဆိုခိုင်းတာလေသိတာဘယ်လောက်ညံတယ်လဲတော့အဲ့ကအီကမသိပါဘူးကြားရတာတော့လွတ်မြန်တာတဲ့စွဲစုံညံတွေကိုပြပမှာတွားရိုက်ပြီးတာနဲ့ရန်ကုန်မြို့ရဲ့လှဲ့ကြော်ညာသေးတာတဲ့နိုင်ငံရေးခက်လေနိုင်ငံရေးအမှတ်ယူတာပေါ့အဲ့ဒီစွဲစုံညံတွေကမပြည့်မစုံငုံတိတိကြီးတဲ့မြို့တမြို့အကြောင်းကအစရေးတဲ့သူကကိုယ်တိုင်သွားလေးလာပြီးမှရေးတာဟုတ်ဘူး။အ
င်္ဂလိပ်မင်းမြလက်ထက်ကပြုစုထားတဲ့ဘိုးအုပ်ကြီးတွေကြည်ပြီးဘာသာပြန်ထည့်တာရဲ့ကောင်းရောလောကြီးတဲ့အကျိုးမြန်ကျင်တဲ့အကျိုးလीဘဘကြီးဥနေဝင်လက်ထက်တော်ကြီးရောက်ပြန်တော့အထူးပါဘူးအားလုံးကဖိတ်မိန်တူအောင်ကြောက်ကြမလားလက်ညှိုးညွှန်ရရေဖြစ်အောင်လှုပ်ပေးကြရတယ်ဘဝနောက်နေ့မှာရွှေဆက်ကြတော့ဖြန့်လာမှာကူဒီနေ့မှာအတိပေးလို့ဝဏ္ဏတွေမှာဖတ်တီဖတ်တီစီမံလိုက်ရတာမိုးကောင်ရေရှားဒေသကြီးမှာကူမျက်ခင်းစိမ့်စိမ့်တွေညချင်းပေါက်အောင်ဒီလောက်လောကြီးပြင်ဆင်ရမှာတော့ဘေးကလာကောင်းတော့မလို့ဘဘကြီးစိတ်တိုင်းကြသွားတာတွေကအင်းတွေအင်းထုတဲ့ဝဏ္ဏတွေကလူညာတွေဖြစ်မကုန်ဘူးလားတိုင်းပြည်နာကျက်တူတူပြောရအောင်တော့နောက်မင်းတွေလက်ထက်ကရောတဲ့ဩဇာခက်မလကာခက်မဟုတ်ဘူးလားအလိုတော်ရှိတယ်ဆိုရင်လူတော်ပြည့်အောင်နောက်လိုက်တွေကကာညာသာငယ်ထုံနှလုံးငူကြတာကြီးပေါ့ဒေရရဘေလမ်းများလူချင်းတူတူသူချင်းမြမြဖြစ်လို့ရုံလီလခန္ဓာရနဲ့ကားရီမှောက်ကောင်းယူလန်းနဲ့အလောကြီးလှုပ်ထားတဲ့ဥစ္စာပြည်သူဘာနာရီတောက်တောက်လေကုံရကျုံဘေနဲ့မလို့အကျင်းမချဲ့တော့ပါဘူးသောတာရှင်တွေကကိုတဲ့တိနေတဲ့ဟာဟောအခုခေတ်ကြီးပြောင်းလဲရင်တန်ပြီဆိုတဲ့ခေတ်ကြီးပြောင်းလဲတွေနိုးတဲ့ပြည်သူတွေအားကိုးတဲ့အစိုးရလက်ထက်ကြီးဒီခေတ်ကြီးမှရောတဲ့အလော30မြ мян တွေထဲ့နေတဲ့အကျင့်ဆိုးကြီးပျောက်သွားပလားတဲ့ဖြေရမှာအာနာလိုက်တာတော့ရန်ကုန်မှာအခုထိကာလန်တွေရင်ကျောပိတ်ဆို့နေတာကြည့်မလုခင်သူတေသနာလုတာစဉ်းစားတာချင့်ချိန်တာအားနေထင်မှကိုကလည်းဘာမှတတ်တာမဟုတ်တော့ရေးရရမပြောရပါဘူးကို့အစိုးရဖွဲ့ကြီးလက်တုတ်တီးတုတ်ပြဖြစ်နေတာမြင်မကောင်းရှုမကောင်းပါပဲအင်းအခုလိုဝလုံးရှိကြီးနဲ့ရမ်းနေတော့တချို့ကပော့သေးသေးအောက်မေ့နေကြအောင်မင်းဥပမာတစ်ခုပြလိုက်ပါပြမာကရန်ကုန်တက်သူပညာရေးလောကမှာအခုတလောဟော့နေတဲ့ဟာအဲ့ဒါကဘာလို့ဆိုတော့ဟိုအင်းရလေးနာကကောလိပ်ကျောင်းဆောင်ကြီးရှိမဟုတ်လိမ္မော်ရောင်လို့ခေတ်စားနေတာလေအဲ့ဒီကျောင်းဆောင်ကကျောင်းဆောင်နှက်ပြီးအာနာစရာကောင်းတယ်တော့အစကဒေတာကောလိပ်ဒေတာကောလိပ်ပြီးမရှိတော့အတားမရှိဘာမရှိဟောင်းလောင်းနောက်တော့လေ့ကျင့်ရေးကျောင်းဟော့အခုဝန်ကြီးကတော့မိုက်တယ်ဘယ်ကလောက်ကောင်းတဲ့အဆောင်နေဒီတိုင်းထားလို့ဘယ်ဖြစ်မလို့ရန်ကုန်တက်သူကအဲ့ဒီအဆောင်နေ30လေကျင်ကြီးကပြန်ပေးစီပထမနှစ်အတန်းတွေအဲ့ဒီမှာတင်းစီအမိန်တော်မြတ်ချမှတ်လာရောအဲ့ဒီမှာဂျမ်းမုံတို့ရန်ကုန်တက္ကသိုလ်ကဆရာကြီးဆရာလေးတွေပြကုန်တာပထမနှစ်အတန်းတွေကဒီဇင်ဘာ4ရက်နေ့ဖွင့်တော့မှာအမိန်တော်ချမှတ်တာကနိုဝင်ဘာလတည်းဖရာဖရာလုတ်ပေးတာတော့ဟုတ်ပါဘလောက်များအဆင်သင့်ရှိလို့ရုံပို့ချမယ်ဆရာဆရာမကရောဘလောက်အဆင်သင့်ဖြစ်လို့ရုံအိုးရှုပ်ပါလေဒီနေ့လမ်းစဉ်ကိုရောက်လာတဲ့ဆရာပေါ့ဆာလေးတယောက်ရဲ့စကားအတိုင်းပဲပြောတော့မယ်เจ้าก็เบลุอสินติไม่ผิดดีรู้สรอกอะคุติเลจินีเจ้าก็ต้องนี่ล่ะดีละกูมาปัญญายีกูเปลี่ยนอ่ะมาดีเซมมาเนี่ยมาพ่นแม่ตักตุอตันฤด้วยอสินติผิดอ๋อเบลุเลิกอย่ามรู้มั้นอย่ามาล่ะตะสันยากูมีร่อเมจินตามีแลไม่มีเยบุเด้นอกปีตโยตอบาลุลุอสินไม่ปีดาฤผิดล่ะบาบีเด้เบตุกะตาวนอยู่มรู้เสียฤกูเป้โหลูโหลูโหเสียหูเสียล้วยฉมาล่ะမီးတော့မီးကျင်တာမီးလည်းမမီးရဘူးတဲ့ပြီးတော့တက်သူကျောင်းသားရှိတယ်ဆိုကန်တီးမေမကောင်းတောင်လူယူသည်ရှင်ယူသည်ရှိမှလက်ကြည့်ကျောင်းသားလေးတွေမှမဟုတ်တော့တာမုံဆိုင်တန်းသွားစားလူကဖြစ်ပါမလားအဲ့ဒါကိုမီးတော့မီးကျင်တာမီးလည်းမမီးရဘူးတဲ့တော့ဩပညာရေးထားမြင်ပေါ်ကားဟာလေအခုခေတ်ကြီးဆိုနိုင်ငံရက်ချားလဲဂရီဂရီသွားနေကြတဲ့ဟာဒီကလောက်ကလေးမှအမှန်မသိရအောင်ဟာကျောင်းတစ်ကျောင်းဖွင့်တော့မယ်ဆိုเจ้าอภเวยารีอสินติဖြစ်နေဘူးကပထမเจ้าသားရိဆရာရိရောက်လာဘူးကနောက်မှာပေါ့အခုတော့ကြောင်းမြန်ကြီးဗားရိခင်းနဲ့မြင်လားငါလားပါလေကျောင်းသေးသူမတဲကိုရေးတာပြီးတောင်းရင်ရွှေဖတ်ကြားတင်ဆက်တဲ့လမ်းစော်အကြမ်းမှုအစီအစဉ်ကိုနားဆင်ကြရတာပါတော်တော်ချင်ပါခင်ဗျာဒီကနေ့ညအစီအစဉ်ကိုတော့တောင်းငန်းအိတ်တာဦးကျော်ကျော်အောင်နဲ့တူဥသက်ဆင်းတဲ့ကျွန်တော်နေရောကပူပေါင်းဆောင်ရွက်ခဲ့ပြီးအတန်ဖန်းအင်ဂျင်နီယာကတော့ Danish ဖြစ်ပါတယ်ခင်ဗျာ။အားလုံးပြန်ကြပါစေစီစဉ်ကုန်ဒီမှာကျွန်တော်ကပြုပါ။သောတာရှင်များမင်္ဂလာပေါင်းခံကြောင်းပြီးဘီယာပေးကော်ဝင်နိုင်ကြပါစေ။You have been listening to Radio Free Asia.